tada bhagavado arahato dhamma sambuddhata namo tada bhagavado arahato dhamma sambuddhata namo tada bhagavado arahato dhamma sambuddhata。ဆုံးရတနာတန်ခါမြတ်ဆုံးရတနာရဏမသုံးပါးတို့အားယူဒီမြတ်တို့လက်ဆုံးမူ၍ရှိခိုးပူဇော်ပူမြော်မှန်လျောက်ကြောကြသောဘောမုကံစေတနာတို့ကြောင့်မိမိတို့လူရှိအောင်တာအသောမောမတိမြဲနေရဖြစ်သောနိဗ္ဗာန်တို့၎င်းဒုက္ခကတိခင်းခြင်းရဖြစ်သောနိဗ္ဗာန်တို့၎င်း1500ကိလေသာတို့ဤချုပ်ရာငြိမ်းရာတိမ့်ရာဖြစ်သောနိဗ္ဗာန်တို့၎င်းမိမိတို့အားတို့ဆက်ပြသောဥပါဒနာဉာဏ်သည်လင်းမြန်စွာမဉဏ်တို့ကျေးဇူးပြု၍နိဗ္ဗာန်တို့မျက်မှောက်ပြုနိုင်သည်ဖြစ်စေ။ဘုရားရှင်ပရိသတ်မှာအလုပ်ပေးတဲ့နန္တရားတော်မြတ်များကိုမပြောကြမီ။ဘုရားရှင်ကျေးဇူးရှင်ဖြစ်တော်မူကြကုန်သောကျေးဇူးတော်ရှင်အက္ခမပန္တိတံမဟုတ်ဆရာတော်ဘုရားကြီးသီလကုံတမာတိကုံပညာကုံတို့အား၎င်းရံကုံမျိုးအင်းစင်ရွာမှပရိယတိစတဲ့တိုင်ကြီးဤဦးစည်းဗရဏနာယကအရှင်ဖြစ်တော်မူသောအကမပန္တိတံဗဒနာတိလောကဘိဝန္ဒဆရာတော်ဘုရားကြီးဤသီလကုံတမာတိကုံပညာကုံတို့အား၎င်းတောင်ကြီးမျိုးအေးစီဒီပရိယတိစတဲ့တိုင်ကြီးဤဦးစည်းဗဒနာနာယကရှင်နေဖြစ်တော်မူသောအကမဂန္ဓဝါစကပန္တိတံဗဒနာလက္ခဏသာမိဘိဝန္ဒဆရာတော်ဘုရားကြီး၏သီလကုံတမာတိကုံပညာကုံတို့အား၎င်းဟောဘုံမြို့စုံမီကျောင်းတိုက်ကြီး၏ဦးစည်းဗဒနာနာယကရှင်နေဖြစ်တော်မူသောဗဒနာကောတန်လာဆရာတော်ဘုရားကြီး၏သီလကုံတမာတိကုံပညာကုံတို့အား၎င်းကျပါမှုဆရာတော်ဘုရားကြီးဤသီလကုံတမာတိကုံပညာကုံတို့အား၎င်းနမ်စံမျိုးမြေဦးကျောင်းလိုက်ဆရာတော်ဘုရားကြီးဤသီလကုံတမာတိကုံပညာကုံတို့အား၎င်းရိတ်တရိတ်တရနေဝင်အောင်အထုတ်ရမှာပဋိစ္စသမှုပါအလုပ်ပေးတဲ့နန္တရားတော်မြန်မြောင်ကိုပြသဆုံးမတော်တော်မူသောကမ္မထာနာစရိယာဆရာတော်ဘုရားများနဲ့နေဒီကဆရာတော်ဖျားများဤသီလကုံဓမ္မရီကုံပညာကုံတို့အား၎င်းဥဒိတ်မှာပန်ဆင်းပြီးတော့ဤမြို့နယ်နဲ့တည်နှုံနေတဲ့မူကြကုန်သောဆရာတော်သံဃာရှင်သူများများတို့ဤဘုံရိတ်ကံရိတ်ကိုခုံလုံးပြီးတော့ယောဂီတရင်မောင်တို့ကိုပဋိစ္စသမုပ္ပါလုပ်ဝေဒနာတရားတော်များများဖြင့်ဥစဉ်ကျေးဇူးဆောင်မှာဖြစ်ပါတယ်အခုလည်းပြောကြတဲ့နေရာမှာယောဂီတရဏေမောင်းတို့ကဦးဇင်းပြောတဲ့နေရာမှာလူသွားတဲ့စေကလုံးလေးတွေရှိရင်လည်းဦးဇင်းမြေတာရှိထားပြီးဖြည့်ပြကြပါပူသွားတဲ့စေကလုံးလေးတွေရှိရင်လည်းနှုတ်ပြီးမှနားထောင်ပြကြပါလို့အထူးပဲမြတ်တဲ့ရပ်ခံပါတယ်ဖြစ်ရှင်ကိုယ်တော်မြတ်ကြီးဟာနကုလမာနာနကုလပိတာတို့မှာသန္တရာတကွေမှာပြန်လဲကဆုံတွေ့လာကြတယ်အမိဖာညီကုံမောင်နှမမတော်ဘူးသူမြင်နေမရှိဘူးလို့ဟောရမှုတာပါလေ။ယောဂီတို့ဆရာတယောက်နင်းနေတာပြောတာမဟုတ်ပါဘူး။တည်တလောက်လေးတွေပြန်လဲကျေးဇူးလက်ဆက်ချက်နာဖြစ်ပါလေ။ဦးဇင်းတို့ဓမ္မသဘင်ကိုမစတင်မီဆက်ကြောင်လာနာတို့ကလုံးမှရှိကြတဲ့လူနာပြမသတ္တဝါတွေကို
တဏီတညောထဲမေတ္တာတတ်လိုင်းလေးတွေဒုတကွာပို့ပြီးมาဖြစ်ပါတယ်ဆရာကောင်းပေါ့လို့ငါဤသက္ခုအကြီးအစင်သက္ခုဝိညာဏတေဘေယံကင်းကွာကိုစိနေပြဇမ္မာချမ်းသာခြင်းကိုလူရှိသလိုတတဝါအနန္တတို့ဤသက္ခုအကြီးအစင်သက္ခဝိညာဏတေဘေယံကင်းကွာကိုစိနေပြဇမ္မာချမ်းသာကြပါစေငါဤသောတာအကြီးအတံသောတာဝိညာဏတေဘေယံကင်းကွာကိုစိနေပြဇမ္မာချမ်းသာခြင်းကိုလူရှိသလိုသတ္တဝါအနန္တတို့ဤသောတာအကြီးအတံသောတာဝိညာဏတေဘေယံကင်းကွာကိုစိနေပြဇမ္မာချမ်းသာကြပါစေငါဤကာနအကြီးအနကာနဝိညာဏတေဘေယံကင်းကွာကိုစိနေပြဇမ္မာချမ်းသာခြင်းကိုလူရှိသလိုသတ္တဝါအနန္တတို့ဤကာနအကြီးအနကာနဝိညာဏတေဘေယံကင်းကွာကိုစိနေပြဇမ္မာချမ်းသာကြပါစေငါဤဇေဝကြီးအရာသာဇေဝဝိညာဏတေဘေယံကင်းကွာကိုစိနေပြဇမ္မာချမ်းသာခြင်းကိုလူရှိသလိုသတ္တဝါအနန္တတို့ဤဇေဝကြီးအရာသာဇေဝဝိညာဏတေဘေယံကင်းကွာကိုစိနေပြဇမ္မာချမ်းသာကြပါစေငါဤကာယကြီးဖဒဗာယုကာယဝိညာဏတေဘေယံကင်းကွာကိုစိနေပြဇမ္မာချမ်းသာခြင်းကိုလူရှိသလိုတတ္တဝါအနန္တတို့ဤကာယအကြီးဖဒဗာယုကာယဝိညာဏတေဘေယံကင်းကွာကိုစိနေပြဇမ္မာချမ်းသာကြပါစေငါဤမနောအကြီးဇံတွေးစရာမနောဝိညာဏတေဘေယံကင်းကွာကိုစိနေပြဇမ္မာချမ်းသာခြင်းကိုလူရှိသလိုသတ္တဝါအနန္တတို့ဤမနောအကြီးကျန်ရေးစရာမနောဝိညာဏတေဘေယံကင်းကွာကိုစိနေပြဇမ္မာချမ်းသာကြပါစေအာသာသာအလုံးစုံကောင်းများလက်ဥချီလေးချလို့ရပါပြီချမ်းသာတဲ့ဣရိယာပုဖြစ်တရားတော်ကိုနိုင်နေပါပြီဆရာကောင်းပေါင်းတို့အားလုံးကျွန်တော်ယောဂီတွေဒီနေ့ယောဂီတွေကိုမနေ့ကပြောထားတယ်ဒေဝဒုဒသုတ်ငရဲနဲ့ပတ်သက်ပြီးမှပြောမယ်လို့ပြောခဲ့တယ်အဲ့ဒီအကြောင်းအရာလေးတွေမပြောခင်ယောဂီတို့တည်တင်တည်ထိုက်တာလေးတွေသူတော်ကောင်းကြီးတွေရဲ့ကြည်ညိုစရာလေးတွေကိုနည်းနည်းရှေးပိုင်းမှာပြောမယ်ဗျကောင်းလားဗျအဲ့တော့ယောဂီတို့တလမင်းတရားကြီးလက်ထက်က
တောင်ပီလာဆရာတော်ဆိုတာမကြဘူးလားယောဂီတွေအဲ့ဒီတောင်ပီလာဆရာတော်ကြီးကတကယ်ဆာတတ်ပေတာသူတော်ကောင်းကြီးရှုမင်းဆရာတော်ဆိုတာကလည်းတကယ်ဆာတတ်ပေတာသူတော်ကောင်းကြီးရှုမင်းဆရာတော်ကြီးကဦးဇနုပခုတ်ကူနဲ့ရေစကြိုကြားမှာပခန်းဆိုတာမရှိဘူးလားရှိပါဗျာတချို့လည်းရောက်ဘူးမှာပေါ့နော်အဲ့ဒီပခန်းဆိုတဲ့အရာမှာရှုမင်းဆရာတော်ကြီးကဖို့သူတော်တယောက်နဲ့တောထွက်လာတယ်တောရဆောက်တည်တယ်အဲ့ဒီလိုတော့ရဝင်တော့ယောဂီတွေအဲ့ဒီခေတုန်းကတော့တော်တော်ထူပုံရပါလေဇင်းတို့ပကုတ်ကူအမြိုင်တရားစကန်းဖွင့်ပြီးပြန်တော့ရှုမင်းဆရာတော်တော့ဝင်တဲ့နေရာလေးကြည့်တော့ဇီဒီအိုအပြက်ကလေးတွေပဲတွေ့ရရော့တယ်ဟိုခြုံပိတ်ပေါင်းကတော့အရင်မထူဘူးပေါ့ဗျာလမ်းဘေးလေးပဲအဲ့လိုဆိုတော့ယောဂီတွေအဲ့ဒီဆရာကြီးကအဲ့ဒီမှာတော့ဝင်တော့တရက်ကျတော့ဦးဇင်းတို့တောင်မီလာဆရာတော်ကြီးကတောင်မီလာဆရာတော်ဆိုတာယောဂီတွေမင်းကိုးကွယ်တဲ့ဆရာပေါ့ဗျာအဲ့ဒီဆရာကြီးကတရက်ကြတော့ဦးဇင်းတို့မြတ်စွာဘုရားရဲ့စက်တော်ရာစက်တော်ရာဆိုတာဘာကိုပြောတာလဲမြတ်စွာဘုရားရဲ့ခြေတော်ရာကိုသူတို့ရှာဖွေရင်းရှာဖွေရင်းဆရာကြီးကနောက်ဆုံးတော့ယောဂီတွေအပြန်ခရီးမှာရှုမင်ဆရာကြီးရဲ့တရင်နေသီလသမာဓိပညာရဲ့နဲ့နေမွေးလို့အဲ့ဒီတောထဲကိုဝင်ပြီးသွားဖူးတယ်ယောဂီတွေဘာတော့လဲအရင်မကွာဘူးပေါ့ဆရာကြီးတစ်ပါးနဲ့တစ်ပါးကအဲ့နဝမ်းမြောက်ပွဲစကားလေးတွေပြောကြဆိုကြအဲ့ဒီမှာရှုမင်ဆရာတော်ကြီးကိုတောင်ပီလာဆရာတော်ရှောက်တဲ့စကားလုံးမှာဆရောတဲ့ဒါလောက်တောကြီးတောင်ကြီးဒါလောက်တောကြီးမြက်မြဲထဲမှာတပါးတဲ့တောရဝင်ပြီးတရားအထုတ်နေတာဆရာတော်ကြောက်တော့မမူဘူးလားတဲ့ဆရာတော်ဗါတယ်လေဗျတပိတော့ကြောက်လွန်းလို့တောထဲပြေးလာတာတဲ့တပိတော့ဗါတယ်လေယောဂီတွေစကားလုံးကနော်ယောဂီတွေတော်တော်ထိရောက်တဲ့စကားလုံးပဲဟိုကတောင်မီလာဆရာတော်ရှောက်တာကတော်တဲ့တောင်ထဲမှာသားရဲတရိတ်ဆန်နေနဲ့ဆိုတော့ကြောက်တော်မမူဘူးလားဗောရှုမင်ဆရာတော်ဖြေပေးတော်မူတာကတပိတော့ကြောက်လွန်းလို့တော်တဲ့ပြေးလာတာဆိုတာတခြားလားပရိသတ်ကြောက်တော်လားကဲယောဂီတွေဆရာတော်တမတော်တွေသီလသမာဓိပညာအနှံ့နဲ့မွေးလာပြီဆိုလို့ရှိရင်ပရိသတ်တွေတယုံယုံနဲ့ဆိုတော့သူတော်ကောင်းအလုပ်တွေလုပ်ဖို့ပရိယဝန်ဆောင်ရှင်ကောင်းရှင်မြတ်တွေလည်းသူတို့ပရိယတွေလေဟင်းနေဗျပฏิပတ်ဝန်ဆောင်တဲ့ရှင်ကောင်းရှင်မြတ်တွေလည်းသူတို့လက်တွေ့လုပ်ရမယ့်ဘာဝနာအချိန်တွေဖဲ့ပြီးမပေးရဘူးလားအဲ့ဒါကြောင့်တပိတော့ကြောက်လွန်းလို့ပဲတည်းပြေးလာတာလဲတဲ့အဲ့ဒါနဲ့ယောဂီတွေတောင်ပီလာဆရာတော်ကြီးကကြည်ညိုလိုက်တာဩသူ့ကိုယ်သူတွေးနေတာငါတော့မကြောက်လို့မင်းကိုယ်ခွဲတဲ့ဆရာဖြစ်နေတာသူကတော့တကယ်ကိုကြောက်လွန်းလို့တော်တဲ့ကိုရောက်နေတာအဲ့ဒါပြီးလဲပြီးရောသင်္ကန်းအကောင်းစားပေါ့ယောဂီတွေအဲ့ဒီသင်္ကန်းလေးကိုရှုမင်ဆရာတော်ကြီးကိုလူတော့ရှုမင်းဆရာတော်ရဲ့အဲ့ဆရာကြီးရှိမှာပဲဒီသင်္ကန်းကိုတဲ့ရွှေစည်းကုံဘုရားကိုလူပါတယ်တဲ့ယောဂီတွေအဲ့ဒီလိုဘာပစ္စည်းလူလူရွှေစည်းကုံကိုလူပါတယ်ရွှေစည်းကုံကိုလူပါတယ်နဲ့အဲ့ဒီလိုလောက်တာအဲ့ဒါပြီးလဲပြီးရောက်ကဲယောဂီတွေပြန်ပြီဗျနှုတ်ဆက်စကားတွေပြောအဲ့ဒီအချိန်မှာတခုဘာလေးတိုက်ကြည့်လဲဆိုတော့ဝိနည်းနေသရာလေးတိုက်ကြည့်တယ်ရှုမင်းဆရာတော်ပြည့်စုံတဲ့ဝိနည်းနေသရာရဲ့တောင်မီလာဆရာတော်ပြည့်စုံတဲ့ဝိနည်းနေသရာရဲ့တိုက်ကြည့်တော့ရှုမင်းဆရာတော်ပြည့်စုံတဲ့ဝိနည်းနေတရားကကျင်းတယ်။တောင်မီလာဆရာတော်ပြည့်စုံတော်မူတဲ့ဝိနည်းနေတရားကတော်တော်ကျယ်တော့သူတော်ကောင်းများသိကျင်ကြဖို့ကောင်းမွန်ပြောပါတယ်။လောကမှာနေနှစင်းပြန်ထွက်တာမကောင်းဘူးတဲ့ယောဂီတွေ။ဖျားနှစုပြန်ထွက်မယ်ဆိုသူ့ဖျားငါဖျားနဲ့ရံဖြစ်နေမှာတဲ့။အဲ့တော့ငါရဲ့ဝိနည်းနေတရားကျယ်လွန်းလို့နောင်လာနောက်သားတွေလက်လန်းမိဖို့မလွယ်ဘူးတဲ့။ရှုမင်းဆရာတော်ပြည့်စုံတော်မူတဲ့ဝိနည်းနေတရားကကျင်းတယ်နောင်လာနောက်သားတွေနဲ့ပိုကြိုက်တယ်ဆိုပြီးမှအဲ့ဒီရွှေစည်းကုံဇီဒီတော်မှာပဲအဲ့ဒီဝိနည်းနေတရားအကျယ်တောင်ပီလာဆရာတော်ပြုစုတဲ့ဝိနည်းနေတရားကိုမိပူဇော်ပြလိုက်တယ်ဗျကျင့်ကြဖို့မကောင်းဘူးလားအဲ့ဒါယောဂီတို့ဦးဇင်းတို့နောင်လာနောက်သားတွေအတူယူစရာဗျာနော်နောက်မှယောဂီတို့ဦးဇင်းတို့ကလေရိတ်တာပေါင်းစုံတွေဝင်ပြီးပြီဆိုလို့ရှိရင်သူရိတ်တာကောင်းတယ်ငါရိတ်တာကောင်းတယ်ဖြစ်ကုန်ကြတယ်ဗျမဖြစ်ဘူးလားယောဂီတွေအဲ့တော့ယောဂီတွေရိတ်တာတိုင်းကအားလုံးကလောဘငြိမ်းချမ်းဒေါသငြိမ်းချမ်းမောဟငြိမ်းချမ်းနေမဟုတ်ဘူးလားဗျရိတ်တာတွေအားလုံးကကောင်းကြတယ်ယောဂီတွေမကောင်းဘူးလားကောင်းပါပြီအဲ့ဒီနေရာမှာယောဂီတို့ဦးဇင်းတို့ကနောက်ယောဂီတွေညံကလေးတွေကနှုတော့ကဲယောဂီတွေရိတ်တာတွေဝင်ပြီးပြီဆိုလို့ရှိရင်ဟိုဘက်ရိတ်တာဒီဘက်ရိတ်တာတွေကဲယောဂီတွေသူ့ရိတ်တာကောင်းကိုယ်ရိတ်တာကောင်းဆိုတော့ကိုယ်ရိတ်တာမှကောင်းတယ်ဆိုတော့သူ့ရိတ်တာမကောင်းတဲ့ပုံစံမဖြစ်သွားဘူးလားအဲ့ဒါယောဂီတို့ဦးဇင်းတို့ဆင်ခြင်စရာမကောင်းဘူးလားဗျဆင်ခြင်စရာလေးတွေနော်အဲ့ကြောင့်ယောဂီတို့ဒီနေ့ဦးဇင်းတို့မြန်မာပြည်မှာပဲပြောပြောပြပမှာပဲပြောပြောရိတ်တာလေးတွေရိတ်တာလေးတွေမှာယောဂီတွေဆရာသမားတွေကတော့အဆွဲတွေရှိမှာမဟုတ်ပါဘူးတပည့်လုပ်တဲ့ပုဂ္ဂိုလ်တွေကတချို့မပြည့်တဲ့အချိန်မှာဟာသူရိတ်တာကောင်းကိုယ်ရိတ်တာကောင်းအချင်းတွေများလိုက်ကြတာ
Mishula yogi de. Daria alone josia gone, ya no? Matolo, yogi do uzinoga, new rock. Hoga dura gongi dega, till putus and tilawanda bogo, pieme, do the maho. Aria pien name is a yogi do uzino yam pien mine. Ariba waragan tide ya. Aria dura gongu pien mine. Aria go pien ma me de can tide wine. Did that the telon out of the yamian I know. Diana Bamala. Ajan yogi do uzino yemiji bulavia. Even Nere got a thing, Matita, Uboli, Nujipia Jiso, and Dita, Lebia, no yogi day. Yogi do Nere, Margaret, or Babu, your Sakan, Chengale, Nera, Ubia, Hodamala Yogi day. No, the Yala Hore, Sierra de Maria, Le, the Nima, the Jane, the Yoshin, the Yamabo. As a Camboli, let the net and Matani, the Jane people draw Juza Yara Temare. Elu solution Yogi do Pemaro, a Chimianja, Mamiamabo. Dabima, the new lady, a pitta desert, a Jew Duitama, no? Obama, Yogi, Mogo, Nina, La Hobby, Mazi, Nina, La Hobby, get Lady Nina, La Hobby, Solo Nina, La Hobby, so needy, so no. Get Yogi, the Karakajo, Yogi, they got Yamamido, Nalundu, Mara, Lady Machine, and Buddha. Ero Yogi, the Uzeno, Tuya, Maga, Mazi, Lile, Mazi, Sierra, Nile, Nosavia, Nive, Mogo, Sierra, Nile, Nosavia, Nive, Lady Solo, Wibu, Nile, Badu, Nile. Hello, lady, yogi do isn't on alone to meet the Bora, Gigi, Litaya, and Magamula. Ha, go Bora, but then change him, go Yeda, change him, Nevia. Don't do the Bora, Gigi, and alone to him. De, we don't mind wine, Ninchan, Nevia, no? I would have to choose near Lady Maduyara, yogi, don't do alone to him, Gigi, Lamuri, Michiula. Lamuria was in the Duya, Nevia, yogi, the Arajan. Within Satan, my dog, Quetcha, you metaubia, Mazi, Sarah, Sau, Lewis, and Pate. Lady Zero Saudi le pata be sono we will compat devia. Mogu Zero le pata devia, the yale na devia yogi de. Palesuro de gero. Jinya bindi da, guera vade. Hua pombe shoe, dia anapanashu huang ete shoe, no yogi de. Ero jinya binda, guera, but ma sight duavizu, de yaria along the jaune bevia. Papia duarale. Du duarevia, no yogi de. Ajan yogi do, da lidia, yogi do usin a namuna juziaka. Ke usin o damila seroia. Loka ma piana su piano, magambu, two pianga piana, chemia mare. Elena, 2 year, winning nidia, a jego babuzo laidale. Edilo, me buzolu, pianle, pian yo, nebido ma piano gubia. Sagainjon, tore de carawena, toya saudi dorabe. Passo di dale. Soroi domo and dovula. Edana yogi de usano, domvila sero domo and dovi. Shumen seroia. Tore ma jian kero, putu roga shao de, sero. Sero ruma, tu miadi, lude pisi so raga. Che chem ma son gomu mohula. Putu ra windy dido, no yogi. Sero yu bian shao da. Sero ruma, tu miad lule de pisu, che chem suin, doga abatene mohula. E ho de gue putu ro yanga, mensiago, so malo lai dade. Mensiago valele. Hope I never told me last year, piano, navy rob, piano, draw, and warala. Continue, Womagam Mula. Hoga, told me last year, tweet, I got all, not looted, PC dego. Told me last year, eat, do like the PC dego, shuman, seroia. Winnie a coco such a madomutene, told me last year, didn't know the navy, no? Winnie a teacher, lime, the two PC, and Mata Kisa, the shita deli. Machita Bula. Oh, Naro, Mingo, where they say, Yasoro. งาปิสิริโกตุตันเตยะဝင်เนเออแล้วเจ้างาเยปิสิริโกตุอลุมคานาลุตองมีลาเสียรอกะดิโลနှလုံးသွင်းน่ะဗျာเนาะစိတ်แท้มาดอดาတော့မထွက်ဘူးเนาะจีญะဘုမကောင်းဘူးล่ะပညာရှိကြီးတွေကပညာရှိကြီးတွေเนี่ยတွေးချင်တာဗျာเนาะယောဂီတွေအဲ့ဒီလိုမျိုးအဲ့ဒီလိုမျိုးဗျာသာသနာမှာသိကျင်ကျိုစရာကောင်းတဲ့အချက်လက်ကလေးတွေပေါ့ဗျာအဲ့ဒီလိုနဲ့တောင်းမီလာဆရာကြီးကတွဲရဝင်တော့မကြပါဘူးစာတတ်ပေတတ်တွေဆိုတော့ Jusa Ato Lada, Tila Tamari Pinya, Yena Nega, Nebiro Tipaudare. Nebiro Pauto Ke Yogi, by meaning a time to be that in the one that I bought. Eluna Maja came a time media, Mokong Ye Sharevia, Papiadale. Mokong Ye Shar or Ke Yogi, Bayan Bima Shida Ponariga, Blue Road and Lesser of Bayan Minjio. A good time be Mokong Ye Shara, Tombila Seroya, a chin, Lunova, Lutro Dene. Bayaminia Lemakan Babu Yogi. No, Dabi Mele ni a mu mune the roadene. Get Yogi Uzino Pia alone or iti thinga yadis or Amajabula.
Kek ajin ni lono tajamin sen la biro ma ke yogi di tu tila gu ma phya si lai bu la. Zan ya ra yati ba phya twa le tila phya si twa le zan ma sho twa bu la. Ai de lu so ra ai akoka de ne poun la de ga thaut do bayin min ji le yon twa de bya. Bayin min ji ba phya twa le. Ai de lu yon no bayin min ji ya tu ma shi de mi phya a nge song go တခါတဲ့အကျိုးကြောင့်နေပြောပြပြီးတောင်းပီလာဆရာတဲ့တီလာကိုဖြည့်ဆည်းဖို့မလွတ်လိုက်ဘူးလားလွတ်လိုက်တော့ညနေနေဝင်ရိုးရီအချိန်မှာအဲ့ဒီဇေဒီတော်ရှိတဲ့တောင်ကုန်းပေါ်မှာတရားဆောက်တည်နေတဲ့ဆရာကြီးခြံကိုဒီမိဖုရားကြီးကပြစ်တက်သွားတယ်ပြစ်တက်ပြီးဗဇတ်မှလည်းလမ်းမှာတလားလုံးအော်သွားတာကဆရာတော်ဘုရားကေတော်မူပေါင်းဘုရားကေတော်မူပေါင်းဘုရားပေါ့အဲ့ဒါနဲ့နေဝင်ရိုးရီအချိန်မှာအမျိုးသမီးအော်တန်ကြတော့ဆရာကြီးကလည်းဘာများဒုက္ခရောက်တယ်လဲပေါ့အဲ့ဒါနဲ့တွေ့ပြီတွေ့တော့ဆရာတော်တပိတော်ကိုတညတလေဒီမှာနေခွင့်ပြုပါဗျာလမ်းမှာတပိတော်ခိုးသားဓမြတွေနဲ့တွေ့လို့တပိတော်မပြန်ရဲတော့ဘူးဗျာဒီမှာတညတလေလေးနေခွင့်ပြုပါဟဲ့ဒကမဒီမှာနေစရာမရှိဘူးဆရာတော်ကြီးကလက်တိုင်စင်ကြောင်းသေးသေးလေးနဲ့နေတာကိုဗျာသူ့အတွက်နေရာမပေးနိုင်ဘူးလေမဟုတ်ပါဘူးဗျာတပိတော်ကဲတော်မူပါဗျာတပိတော်မိမသားတဦးတည်းမပြန်ဝတ်တော့လို့ပါဗျာခိုးသားဓမြတွေလည်းတပိတော်နောက်ကလိုက်လာလို့ပါဗျာဆိုတော့เกเกเกเอลโซโฮเซรีเป็ดกะลีน่ามาเน่เดเซรอยะเนียฉะไปเดอันเนเซรอยะตุตยาลีตุอ้าทุบบ่เลดั่นซินจองกะลีมาญะ12นายแล้วจ่อတော့ตะกาลาข่าวเดดอกๆๆๆเกรอมูวาบยาอะเปิมาตาเยตริษาเนเนตะบิรอมะเนเยลุบาพะยาเดตะเกรอยูยูละอะจันเนลาดาลาเออเนเซรอยะเฮ่ตะกามาอะแท้มาไม่ตื่นดอกูยันดอมะมาโซรากะตะโมตยันแท้ไม่ตื่นดอกูดาเนအဘတ်တဲ့နေဗောယောဂီသာတရားသိက္ခာဘုညိတယ်ဗောပြောပြတယ်မဟုတ်ပါဘူးဗျာတပိတော့အပြင်မှာမနေရဲလို့ပါတာရဲ့တရိษံတွေကလည်းဘေးမှာလာလာနေတော့တပိတော့ကြောက်လွန်းလို့ပါအဲ့နဲ့ဆရာကြီးကတကားဖွင့်ပေးရတယ်အဲ့နဲ့ယောဂီတွေဆရာကြီးကမကြိမ်းတော့ဘူးသူတရားလေးသူနှလုံးသွင်းဗောအဲ့တော့ဟိုမှာတကားကြီးတကမာကြီးတွေအမျိုးသမီးအထဲရောက်ပြီအဲ့လိုနဲ့ညနှစ်ချက်တီးလောက်ကြတော့ကဲယောဂီတွေဆရာကြီးကိုတခါတည်းခြေတော့ဆွဲမတတ်ပဲနော်ယောဂီတွေအမျိုးမျိုးဗောသူပရိယေတွေနဲ့လုံနေတာအဲ့နဲ့ဆရာကြီးကဘာလုပ်လဲဘေးမှာထယံမှာချိတ်ဆဲထားတဲ့ဥစဉ်တို့တဘူတက်တဲ့ဓမ္မလေးကိုထုတ်ပြီးတော့မှသူ့ခြေထောက်ကိုဓမ္မနဲ့လိထက်လိုက်သွေးတွေတခါတည်းထွက်လာဘာတွေထွက်လာအဲ့ဒီလိုနဲ့အဲ့ချိန်မှာဒကမကြီးကမိဖျားကြီးကအဲ့ဒီတော့မှထိုင်တောင်းမှနဲ့ဆရာတော်တပည့်တော်ကိုခွင့်လွှတ်တော်မူပါဘယင်းမင်းကြီးတောင်းဝန်ပေးလို့သာလောက်ရတာပါတဲ့ခွင့်ပြတော်မူပါဆိုတောင်းမှမိမှပြန်သွားတယ်ပြန်ပြီးနေပြီးတော့မှဘလို့သတင်းလွန်လဲဆိုတော့ဆရော့တီလာကိုဖျက်ဆီးလိုက်ပြီတဲ့ဆရာကြီးဒီလာကိုဘာလို့လိုက်ပြီပြက်ရလားမပြက်ပါဘူးယောဂီတွေအဲ့ဒီလိုနဲ့ဘယင်မင်းကြက်ကဲဆရာကြီးဒီလာပြက်ပြီဆိုတော့နောက်ရဲ့အာယုံတက်တော့မူမတေနာပတိတွေနဲ့လိုက်လာတာပေါ့လိုက်လာတော့ကဲယောဂီတွေဆရာကြီးကခြေထောက်ထောင်းနဲ့ထောင်းနဲ့ပတ်တီလေးစီးလို့သင်္ကန်းလေးသင်္ကန်းဆုပ်လေးစီးထားတာအဲ့ဒါနဲ့ယောဂီတွေဆရာဖက်ကဘသူမှမရှိဘူးလေသူ့ဒီလာပြက်တယ်မပြက်တယ်ဆိုတာဘသူသိလို့လဲမသိပါမလားသူ့ဒီလာမပြက်တာကိုဆရာဖက်ကတာဝန်ယူပေးမဲ့ပုဂ္ဂိုလ်ရှိလားမရှိပါဘူးကဲမိဖုရားကတော့တီလဖျက်လိုက်ပြီးတော့တရင်မလွင့်ဘူးလားမှန်ပါဘူးဗျာအဲ့တော့သူ့ဘက်ကတက်တေကဓမ္မပဲရှိတယ်ဘာပဲရှိတယ်အဲ့ဒါနဲ့ဆရောနဲ့အဲ့ဒီဘယင်မင်းကြီးနဲ့တခါတည်းလမ်းလျှောက်သွားရင်းနဲ့အဲ့ဒီဆရောအထုတ်တဲ့နေရာလေးမှာရောက်ရည်ရေချောင်းလေးတင်းတင်းစီးနေတယ်အဲ့တော့ဆရောကြီးကဘာလို့လဲတစ္ဆာဆိုတယ်ငါရဲ့တီလတကယ်ပြတ်တာမှန်လို့ရှိရင်ဒီဓမ္မကိုရေထဲချတဲ့ခဏမှာဆုံးဆုံးမြုပ်သွားပါစေငါတီလာတကယ်မပြတ်ဘူးဆိုလို့ချင်းဒီဓမ္မကိုရေထဲချလိုက်တဲ့ခဏမှာဟိုဘက်ကငါလိုပဲကူးသွားပါစေတဲ့အဲ့ဒီဓမ္မကြီးကိုပြတ်ချလိုက်တာငါလိုပဲကူးသွားတယ်တဲ့ဘသူတကူလဲတီလာတကူဘာဓမ္မတကူတော့ယောဂီတွေဟောဗျာငန်းချောင်းတော့လှုပ်တော့မယ်ဗျာတရားဓမ္မဩဟုတ်ပြီဗျာမသိဘူးဓမ္မတကူဆိုတော့ဦးစင်အဲ့ဒီဓမ္မကြီးတကူလားလို့တရားဓမ္မဆိုတော့မှန်တာပေါ့ဗျာ။နော်ယောဂီတွေ။တိလသစ္စာဆိုပြီးချလိုက်တော့ဓမ္မကြီးကဟိုဘက်ငားလို့ပဲမကူးသွားဘူးလား။မကူးပါဘူးဗျာ။ကဲသစ္စာဆိုတော့မရဘူးလား။ရပါတယ်။ယောဂီတွေလည်းအကျက်တဲနဲ့ကြုံပါဆိုရင်ရလေ။သစ္စာဆိုရတယ်နော်။ပါဆိုရတာလေ။အဲ့ဒါနဲ့ယောဂီတွေဓမ္မကြီးဟိုဘက်ကူးသွားတော့ဘယင်မင်းကြီးကစရော့တိလမပြတ်မှမသိဘူးလား။အဲ့တော့ပို့ပြီးကြီးညိုသွားတာပေါ့ဗျာ။ပို့ပြီးတော့မှပါတယ်လေ။အဲ့ဒါနဲ့အဲ့ဒါကိုအခုသခိုင်းမှာအဲ့ဒီကံလေးကိုဘာခေါ်လဲဓမ္မကုကံဆရာကလည်းဓမ္မကုဆရာတော်တဲ့ဘာဆရာတော်လဲဓမ္မကုဆရာတော်တခြားလားတောင်းဖီလားဆရာတော်လားကြယ်ယောဂီတွေသာသနာမှာဒီလိုသူတော်ကောင်းကြီးတွေကြည်ညိုဖို့မကောင်းဘူးလား
အဲ့တော့ယောဂီတို့ဦးဇင်းတို့သာသနာကြီးမှာကတကယ်သူတော်ကောင်းကြီးတွေအများကြီးရှိတယ်ဗျာနော်မရှိဘူးလားယောဂီတွေသီလကိုတိတ်တန်ဖို့ထားတဲ့သူတော်ကောင်းကြီးတွေမရှိဘူးလားအဲ့တော့ဦးဇင်းတို့ဒီမှာရှိတဲ့ပရိသတ်တွေကိုလည်းနည်းနည်းလေးပြောပြပေးမယ်မကောင်းဘူးလားကဲယောဂီတွေဆုံးကကွန်းကတဲ့အချိန်မှာယောဂီတွေခဝေးဝေးရနေမကပ်ပါနဲ့နီးနီးရနေကပ်ပါဟုတ်လားဘုန်းကြီးတွေ့ရင်ကြောက်နေလားမသိဘူးတခါကြီးဒီကမာကြီးတွေဟုတ်လားတခါကြီးတွေကြောက်စရာမဟုတ်ပါဘူးဗျဘုန်းကြီးอ่ะเนาะကြောက်စရာဟုတ်ရဲ့လားဟုတ်ပါဘူးယောဂီတွေဘာဖြစ်လို့အနီးရနေကပ်ရတယ်လဲဆိုတော့စွန်စပွဲတွေကတ်တဲ့နေရာမှာရမ်းတော်ရဲ့နှစ်တောက်တာဟာတပအတွင်းကနေကပ်ရတယ်နှစ်တောက်တော်ဟာတပဆိုတာဒီပခုံးကနေလက်တစ်စုံကသူ့ရဲ့နှစ်တောက်ထွာဒီနောက်ကျွန်းကနေဒီတစုံကသူ့ရဲ့နှစ်တောင့်ထွာဒီဘက်ပခုံးကနေဒီတဲ့အဆောင်ကသူ့ရဲ့နှစ်တောင့်ထွာအဲ့ဒီအဝေးရနေကတ်တဲ့ဆုံးကောမှန်တယ်များအကမမြောက်ဘူးဗျာတခါကြီးဒီကမာကြီးတွေအကမြောက်လားအကမပြောတဲ့ဆုံးကောနေစားတာအဲ့ဒီဘုန်းကြီးတွေအားမသိမ့်ဘူးလားအဲ့ကြောင့်ယောဂီတို့စဉ်းစားရမှာကဆုံးကတ်တဲ့ချိန်မှာတခါကြီးတွေကရှေ့တိုးဗျရှေ့တိုးပြီးတော့မှဇပွဲလေးကိုမှပြီးကတ်ရတယ်ဟုတ်လားတခါကြီးဒီကမာကြီးတွေအဲ့လိုဆိုလို့ရှိရင်အကမြောက်တယ်လေဗာမြောက်တာလေရှင်လန်ယောဂီလေအဲ့လိုဆိုမှတတိဝလန်နဲ့မကပ်ဘူးလားတတိဝလန်နဲ့ဥမာပေါ့ဗျာလိမ္မော်သီးတို့ဇပစ်သီးတို့စတော်ဘယ်ရီတို့ပေါ့နော်အမဲမန္တန်မြပေါ့ဗျာအစိပေါက်နိုင်တယ်အဲ့ဒီအစိလေးကဆိုက်လိုက်ရင်ပြန်ပြီးမှအပင်ပေါက်နိုင်တယ်ဆိုရင်အဲ့ဒီစားပွဲလေးတွေကိုသူတော်ကောင်းတို့ကဗန်းလေးတဲ့ထည့်ပြီးပြီဆိုလို့ရင်ရန်တော်ထံယူလာယူလာပြီးပြီဆိုယောဂီတို့အဲ့ဒီမှာဒါလေးကအစိဖြစ်နေတော့ရန်တော်လေးကပြောမယ်အဆအောင်ပြူပေးပါမြန်မာလိုပြောတာပေါ့ဘာလို့ပြောတာလဲအဆအောင်ပြုပေးပါရန်တော်ပြောတယ်เนาะတခါကြီးဒီကမကြီးများကလက်သေးလေးနဲ့ဖြစ်ဖြစ်ဟိုသွားကြထိုးတာနဲ့ဖြစ်ဖြစ်ဓာလေးနဲ့ဖြစ်ဖြစ်မီးလေးနဲ့ဖြစ်ဖြစ်အဲ့ဒါလေးကိုမြိုက်လိုက်ရတယ်သူတို့မျိုးထိုးခဲလိုက်ရတယ်ပါဇက်ကလည်းပြောရတယ်အဆပ်ပါပြီဖေဟာဗါတယ်လေအဆပ်ပါပြီပြောလဲပြောဒီကလည်းအထိုးเนาะကွဲရမယ်เนาะဒီတစ်ခုတည်းမှပြီးအဆပ်ပါပြီဆိုအဲ့တစ်ခုပဲအပ်တယ်ကျန်တာမတော်ဘူးဟုတ်လားယောဂီတွေအဲ့ဒါဆိုအလုံးထိဆက်နေရမယ်အလုံးပါဖြစ်နေအောင်ဘုန်းကြီးတွေကိုကတ်မမဟုတ်ဘူးနော်ကတ်တာကတတ်တတ်ကတ်ပြီတာတတ်တတ်နော်အဲ့တော့ယောဂီတွေကဘာလဲဆိုအဆအောင်ပြူပေးပါဆိုလက်သေးလေးနဲ့အဆပါပြီဖះဆိုမရဘူးလားသွားကြထိုးတာလေးနဲ့အဆပါပြီဖះဆိုမရဘူးလားရတယ်နော်အဲ့ဒီလိုဆိုတော့ကဲယောဂီတွေပါဠိလိုပြောရင်တော့ကတ်ပြံကရောကြီးပေါ့ရန်တော်ကကတ်ပြံကရောကြီးဆိုယောဂီများကကတ်ပြံဘန်းတွေကတ်ပြံဘန်းတွေကတ်ပြံဘန်းတွေပါဇက်ကပြောပြီးမှသွားထိုးရင်လည်းမရဘူးနော်ထိုးပြီးမှကပ်ပြံဘန်းတွေပြောရင်လည်းမရအောင်ပြောလဲပြောရမယ်စိတ်လဲစိတ်ရမှာတပြိုင်တည်းပေါ့ကပ်ပြံဘန်းတွေဗါတယ်လေတို့ဒီမို့အဆပ်ပါပြီဖေဟာဗါတယ်လေအဆပ်ပါပါဗျာမမီလာယောဂီလေအဲ့လိုဆိုတော့အဲ့ဒီလူလေးတွေယောဂီတို့ကြုံတတ်တာပေါ့ဗျာနောက်တခါတည်းမှလေအဲ့လိုကြုံလို့ရှိရင်အဲ့ဒါလေးတွေကိုအဲ့ဒီလူလေးလှုပ်ပေးလို့ရပါတယ်တဲ့ကဲယောဂီတွေဆုံးခွင့်နေကပ်မယ်ဆိုတော့နောက်တော့ဟာတပတွင်းကနေဘာလို့ရမှာလဲကပ်ရမယ်နောက်တစ်ခုရှိသေးတဲ့တပြီလုံးမှဖြစ်နေတာဆွန်းစပွဲရန်တော်များကပ်ပြီးရင်ဟဲ့အဲ့ဒီဇပွဲသွားမထီးနဲ့လို့ပြောတာမကြဘူးလားအကပ်ပြတ်တတ်တယ်တဲ့ဗါတယ်လေယောဂီတို့ကြိုက်တယ်လို့ထီးပါဘာအကပ်မှမပြတ်ဘူးဗျအကပ်ပြတ်လားအခုတော့ဇပွဲပဲထီးတော့မယ်ဆိုလို့ရှိရင်တခါတည်းတစ်ခုခုပဲဆုံးရှုံးတော့မလို့ဟဲ့ဟဲ့အကပ်ပြတ်တယ်အကပ်ပြတ်တယ်နဲ့ပြောကြတာနေတကာရောက်ဆုံးတယ်ရောက်တဲ့နေရာတိုင်းမှာမရှိဘူးလားယောဂီတွေအကပ်ပြတ်ပါမလားမပြတ်ဘူးဗျမကြောက်ပါနဲ့ရဲရဲဖြေပါအကပ်ပြတ်လားမပြတ်ဘူးနော်ယောဂီတွေဇပွဲကိုကပ်ပြီးပြီဆိုရင်ဘုန်းကြီးသူ့ဟာပြတ်သွားပြီ။ तू မစွတ်မချင်းတာကြီးอ่ะအကပ်မပြတ်ဘူး။ तू မစွတ်မချင်းကဲ तू စွန့်လိုက်ရင်အကပ်ပြတ်မယ်။ဥပမာပေါ့ဒဂိုင်းဒီကမကြီးများဒါလေးကစွန့်တဲ့ဘိတ်ကဲသူတော်ကောင်းတို့ကလာကတ်တယ်။လာကတ်တော့အဲ့ဒီစွန့်တဲ့ဘိတ်လေးကိုကဲလောလောဆယ်ဖုံးဖို့ကလည်းအလုရှုပ်နေတော့ကဲဒဂိုင်းရေတာဦးစင်းရဲ့ဂရင်ဘေးနားသွားချပြားဆိုရင်ဒဂိုင်းရဲ့ဂရင်ဘေးသွားပြီးပါလုလိုက်လေ။အဲ့ဒါတော့မှအကပ်မပြတ်ရင်ဇပွဲဝိုင်းလာထိအကပ်ပြတ်ပါမလားတပီလုံးကတော့ဘာပြောကြလဲအကပ်ပြတ်တယ်လို့ပြောကြတယ်နေရာတိုင်းမဲ့တော့ဒီနယ်မမဟုတ်ဘူးနော်ဒီနယ်မတော့မသိဘူးလေပြောလားတကယ်ကြီးတကယ်တော့အကပ်မပြတ်ဘူးဦးစင်းပြောတာတကယ်ကြီးဒီကမကြီးတွေကဟိုလက်ခံရတာတော့ဒီကိုတော်ကငယ်လဲငယ်လို့ဟုတ်ဦးထင်ပါတယ်ဆိုရင်ဦးစင်းတို့တောင်မြို့မာဂန္ဓမဆရာတော်ကြီးပြုစုတော်မူတဲ့ပါတီမောက်ဘာရာဒီကဆာမျက်နှာ308ကိုလန်ကြည့်မကောင်းလားယောဂီတွေ308ထင်တာပဲမကြည့်တာကြာပြီဆိုတော့ပါတီမောက်ဘာရာဒီကလေးမှာလန်ကြည့်အဲ့ဒီမှာဘာပြောလဲဆိုတော့ဒီဆွန်းစပွဲလေးထီုံနဲ့အကပ်မပြတ်တဲ့အကြောင်းတွေကိုအသေးစိတ်ရေးထားပေးတယ်မကောင်းလားတခါဓမ္မတွေအဲ့လို့ဆိုဒီတခါယောဂီတွေစပွဲထီုံနဲ့အကပ်ပြတ်ပါမလားမပြတ်ဘူးနော်ရဲရဲကင်လို့ရတယ်နော်ဆွန်းနေပါလေလိုက်ပေးလို့လည်းမရဘူးလားဟင်းနေပါလေထည့်ပေးမရဘူးလားအခုတော့ကပ်ပြီးပြီဆိုဟဲ့ဟဲ့သွားမထီနဲ့
အများစုကလူငယ်နဲ့လူကြီးဘယ်သူတွေပြောတာလဲဒူဒူပြောဗျာဟုတ်လားဒကာကြီးတွေအဲ့လိုဆိုတော့ဟုတ်တယ်တဲ့ဒကာကြီးကဖြေနေတယ်အားရပါရပဲဟုတ်တယ်ဗျာဦးဇင်းတို့နေဖက်မှာလည်းအဲ့လိုပဲစွန်းစားကြွရင်ငါးပါးလောက်ကြွရောက်ပြီဆိုရင်စွန်းကတ်ပြီးပြီဆိုတာနဲ့လူကြီးဟဲ့သွားမထီးနဲ့ဦးဇင်းကပြောချင်လိုက်တာသူအချက်ကွဲမှာလည်းဆိုတာနဲ့ငြိမ်ပြီးပြန်လာတယ်နော်ဒကာကြီးဒကာမကြီးတွေတရားပွဲမှာတော့ကိစ္စမရှိဘူးလေထည့်ပြောလို့ကောင်းတယ်မကောင်းတာတကလည်းမှတယ်ဟုတ်စွန်းကတ်တဲ့နေရာကြတော့လေလူကြားထဲမှာလူကြီးကိုပြောရင်လည်းမကောင်းဘူးလေဟာပြောလိုက်တယ်ဆိုလို့ရှိရင်လည်းမသိတော်တာနဲ့ဒီတိုင်းငြိမ်ပြီးလာခဲ့တဲ့ပွဲတွေလည်းအများကြီးပဲဗျာနော်ဟုတ်ပြီဗျာဟုတ်ပြီဗျာအဲ့ဒါဆိုတော့ယောဂီတွေမမှီပြီလားဗျာမမှီပြီအဲ့အကြောင်းတွေပြောရင်တော့ဒေဝဒူရသူရတော့မှာမဟုတ်ဘူးနော်အဲ့လိုဆိုတော့ကဲယောဂီတွေထပ်ပြီးနည်းနည်းပြောပါဦးမယ်အဲ့တော့ဒီနယ်မှာတော့ရှေးတုန်းကသူတော်ကောင်းကြီးတွေဆရာကြီးတွေရဲ့ကျေးဇူးကြောင့်ကဲဒကာကြီးဒကာမကြီးတွေဖုန်းကြီးတွေမြင်အရာယူသေးတယ်ဗျနော်မယူသေးဘူးလားယူသေးတယ်ဗျကျောင်းဝင်းတဲဆိုလဲဖက်နှက်ကိုမစည်းဘယ်လောက်လေးစားဖို့ကောင်းလဲဒီအစင်လာလေးတွေဦးဇင်းတို့အမြဲတမ်းထိန်းနိုင်ရင်ကောင်းတယ်ဗျနော်အဲ့တော့ဦးဇင်းကအထူးပြောချင်တာကဦးဇင်းတို့လူငယ်တွေကိုအထူးပြောချင်တယ်နောက်ဆုံးနေ့မှာပြောဖို့ရတာဒီနေ့ပဲကြိုပြောထားအောင်မယ်အဲ့ဒီလည်းပြောမယ်ပေါ့မကောင်းဘူးလားလူငယ်တွေကိုဗာများပြောချင်လဲဆိုတော့မိမိတို့ကကဲယောဂီတွေကိုရန်ဆယ်တန်းတော့ကိုနေမှာရှိတယ်တဲ့ကရိုတက်ပြီဆိုလို့ရှိရင်ရန်ကုန်မန္တလေးသွားတက်မယ်ကဲပသိမ်ရှိရင်ပသိမ်တက်မယ်ပေါ့ဟုတ်လားယောဂီတွေအဲ့တော့ညီငယ်ညီမငယ်များကအဲ့ဒီလိုမြို့ကြီးပြကြီးရောက်သွားပြီဆိုလို့ရှိရင်ကိုနေကိုပြန်ရောက်လာတဲ့ခါကျတော့ကဲမြို့ကြီးပြကြီးကနေဓာတ်ကလေးတွေနည်းနည်းကူးလာတဲ့အချိန်မှာကဲယောဂီတို့အစင်လာလေးတွေနည်းနည်းပြောင်းလဲသွားတက်တယ်နော်ကဲကိုရဲ့မိဘတွေနဲ့လည်းပဲယောဂီတွေအတက်ကလေးတွေကြီးသွားပြီဆိုအဲ့မိဘတွေကိုအဖေနဲ့မင်းနဲ့တူတူတွဲသွားရမှရှက်တာတို့ကိုယ့်ရဲ့အဖိုးတွေကိုစကားထန်ပြောရမှနည်းနည်းရှက်တာတို့ဒါတွေဖြစ်တတ်တယ်နော်ဒီအစင်လာလေးတွေကိုဦးဇင်းတို့ကမကြိုးမပေါက်အောင်ထဲရမယ်အလုပ်ရမှာလေကဲဒီနေ့မှဆိုတောရွာတွေကတော့ဘာပဲပြောပြောယောဂီတွေနှွေးထွေးတယ်လေဘာဖြစ်တာလဲနှွေးထွေးတယ်ရုပ်တရက်ကိုကပညာရေးနဲ့ပတ်သက်ပြီးတော့မှမြို့ကြီးပြကြီးရောက်သွားမယ်နောက်ဆုံးနိုင်ငံခြားရောက်သွားမယ်ကဲအဲ့ဒီကနေကိုပြန်လာတော့ကိုကလည်းပညာတတ်ဖြစ်လာပြီကိုအဖွားဖို့အဖိုးဖွားတွေကဘာပဲပြောပြောဟိုးရှေးရှေးတုန်းကဖိုးဖွားတွေဆိုတော့ကဲပညာရေးနဲ့ပတ်သက်ပြီးသူတို့ခင်ဗျတချို့လည်းအာနယ်ကောင်းနေမှာကိုအဲ့ဒီအချိန်မှာကိုရဲ့မိဘတွေကိုနှလုံးသွင်းမားတာလည်းရှိတာတွေမရှိတတ်ဘူးလားရှိပါတယ်ကဲကိုအဖိုးဖွားတွေကလည်းအာသူတို့ကပညာတတ်တာမဟုတ်ဘူးဆိုမှဒါမျိုးတွေမဖြစ်တတ်ဘူးလားရှိပါတယ်အဲ့ဒါလေးတွေကိုယောဂီတို့ဦးဇင်းတို့ကဓမ္မလေးနဲ့ထိမ့်ပြီးတော့မှအဲ့ဒီစိတ်ကလေးတွေကိုနော်ယောဂီတွေအဲ့ဒီမကောင်းတဲ့စိတ်ကလေးတွေမဝင်အောင်ကောင်းတဲ့စိတ်ကလေးတွေကိုများများမွေးမြူနိုင်အောင်မကောင်းဘူးလားကောင်းပါပါအဲ့လိုထိန်းသိမ်းရမယ်ဗျာနော်အဲ့တော့ယောဂီတွေစကားပြောတဲ့နေရာမှာလည်းလူကြီးသူမတွေကိုတကယ်အခုလိုပေါ့အခုလိုတိတ်ကောင်းနေတဲ့ယူသေးသေးလေးလေးစားစားမကောင်းလားယောဂီတွေကောင်းပါပါကဲလူငယ်လေးတွေစကားပြောမယ်ဆိုလို့ရှိရင်တင်မာဖျားမာမာဖျားလေးပါပါစေပေါ့မကောင်းလားတကယ်ဓမ္မတွေဦးစင်းကြည့်ကြည့်တဲ့ထိုင်းတို့တီဟိုတို့ကယဉ်ကျေးမှုတော်ရှိသေးတယ်ဗျာတကယ်ကြီးတကယ်မကြီးတွေနော်ဦးစင်းတို့မြန်မာပြည်မှာသာဗုဒ္ဓအဆုံးမတွေအသေးစိတ်ရှိပေမဲ့ယဉ်ကျေးမှုတချို့တွေကပျောက်ချင်နေတယ်เนาะဦးဇင်းတို့ထိုင်းနိုင်ငံမှာဆိုတွေးလိုက်တာနဲ့လူကြီးလူငယ်ဘယ်သူပဲဖြစ်ဖြစ်တွေးလိုက်ရင်လက်ဥချီပြီးမှမင်္ဂလာပါလို့အရင်နှုတ်ဆက်တယ်ဘာလို့နှုတ်ဆက်လဲတနည်းပြောရင်တို့ဒါတော့ဦးဇင်းကမြန်မာလိုပြောတာပေါ့မင်္ဂလာပါတို့ပြောရင်တော့ဆဝတီကပ်ဆိုတဲ့စကားလုံးကလေးကိုပြောတယ်တနည်းပြောရင်တော့မင်္ဂလာပါလို့နှုတ်ဆက်လိုက်တာပါတုံးနဲ့တုံးတွေးရင်နှုတ်ဆက်တယ်ကိုယ့်အိမ်ကိုလာလေတဲ့ဧည့်သည်ရောက်ရောက်ချင်းကိုရေအေးချတိုက်တဲ့အကျင့်ရှိတယ်။ဖြော်ရည်ဆိုလဲဖြော်ရည်ပေါ့တိုက်လက်တဲ့နဲ့သူကအရန်ကျေးဇူးတင်တယ်လို့ပြန်ပြောတယ်။လူငယ်ဖြစ်ဖြစ်လူကြီးဖြစ်ဖြစ်နော်။ပြီးရင်သူကလက်ဥချီပြီးပြောတာဘယ်လိုပြီးပြောရလဲ။နောက်ပြီးတော့တခုလေးစားစရာကောင်းလာထိုင်းနိုင်ငံဘာတွေ့လဲဆိုတော့ဦးဇင်းတို့ဥပမာပေါ့အမျိုးသမီးတွေကရန်တော်များကိုပစ္စည်းပစ်စရာကတ်မယ်ဆိုရင်ရန်တော်များကသူတို့လက်ကင်ပေါ်နဲ့လက်ခံရင်လက်ခံလက်မခံရင်သူတို့မှအပူတင်ကန်းစားလေးရှိတယ်အဲ့ဒါလေးနဲ့လက်ခံရတယ်။နောက်ယောဂီတွေ။အဲ့တော့အဲ့လိုမဟုတ်ဘူးဆိုအမျိုးသမီးတွေကအနမ်းမကပ်ဘူး။ဘုန်းကြီးတွေထံကိုလေ။သူတို့နိုင်ငံတအားကျဆိုင်တယ်။ဦးစင်းတစ်ခေါက်ဒီရန်ကုန်ကနေဘန်ကောက်ကိုလေရင်စီးတော့ဦးစင်းနဲ့ဦးသူမနာကြီးပေါ့။ဦးစင်းခုံကြတာကလမ်းပေးကြတာတကယ်တော့။အဲ့တော့ဦးစင်းကိုသူတို့နေရာပေးတာကဒီဘက်ဓာတ်ကိုပေးလိုက်တယ်။အဲ့တော့ဦးစင်းကမေးတာပေါ့။ဦးစင်းနေရာကဒီနေရာဖြစ်တယ်။ဘာဖြစ်လို့ဒီနေရာကိုပေးတယ်လဲ။ဦးစင်းပြောတော့အဲ့ချိန်မှာသူကဘလို့လျှောက်လဲဆိုတော့လေမူးကလေထိုင်းထိုင်းမဲ့အရှင်ပြားတဲ့အရှင်ပြားဒီနားလေးမှာထိုင်းလို့ရှိရင်တပည့်တို့လမ်းဘေးလေးဆိုတော့အခုလိုလမ်းဘေးလေးပေါ့ဒီမှာအမျိုးသမီးတွေဖြတ်သွားရင်အရှင်ပြားကိုတိုက်မိမှာဆိုလို့တပည့်တို့ဒီကိုနေရာပေးတာပါဗျာတဲ့အရှင်ပြားဒီနေရာထိုင်ခြင်းနဲ့ရပါတယ်တဲ့အရှင်ပြားကြွပါလို့နေရာပြန်ပေးတယ်ဗျသိလေးစားဖို့ကောင်းတာနော်
ဲ့ဒါနဲ့ဥစဉ်ကလည်းကိုယ့်နေရာဘက်ကိုထိုင်လိုက်တယ်ထိုင်တော့အဲ့ဒီလေမှုဘယ်လောက်လေးစားဖို့ကောင်းလဲဥစဉ်ကိုကာထားပေးတယ်ဗျရှေးကနေကာထားတာအဲ့ဒီမှာခီးတဲ့ပတ်စင်ကျဲတွေကအမျိုးသမီးတွေလည်းရှိတာဟုတ်ဗျအမျိုးသားတွေလည်းရှိတယ်လေရင်မယ်တွေလည်းမရှိဘူးလားအဲသူတို့လေးတွေလိုင်းထိမှဆိုးလို့တယ်သူတို့ကတိတ်တတိထားတယ်ဗျအမျိုးသမီးတွေရန်တော်များနဲ့ထိသွားမှသူတို့တိတ်ဆိုးရည်နေနော်အဲ့လိုဆိုတော့ကအဲ့ဒီယဉ်ကျေးမှုတွေတိတ်လေးစားဖို့ကောင်းတယ်အဲဝက်ဆာစင်မှုတော့ထိုင်းနိုင်ငံကသူကအမေရိကန်နဲ့မဟာမိတ်ယူထားတာဆိုတော့ကဲယောဂီတို့ဦးဇင်းတို့မျက်စိနဲ့တော့ကြည့်လို့မသိတော့ဘူးပေါ့ဗျာနော်ဒါပေမဲ့သူတို့ရဲ့ယဉ်ကျေးမှုလေးတွေကဘာပဲဖြစ်ဖြစ်ထေရဝါဒနိုင်ငံဖြစ်တဲ့အတွက်ဆရာတော်မတော်ကြီးတွေရဲ့အငွေ့သက်တွေကြံတဲ့အတွက်ယောဂီတွေအဲ့ဒီယဉ်ကျေးမှုတွေကအခုတည်းရှိတယ်ဗျအဲ့တော့ဦးဇင်းကလည်းဒီနယ်တွေမှာဘယ်လိုဖြစ်စေချင်လဲဆိုတော့ကိုယ့်ရဲ့ယဉ်ကျေးမှုအစဉ်လာလေးတွေကြောင်းတဲ့ကိုဝင်တာဖဏမစည်းပဲဝင်တဲ့အလေးလေးတွေဟာလူကြီးသူမတွေကိုတင်းအင်မတန်မှအလေးယူထားတာတွေရန်တော်များကိုတိတ်ပြီးတော့မှလေးစားတာတွေဟာဒါလေးတွေအစဉ်လာမပြောက်ဖို့ကောင်းတယ်ဗျာနော်မပြောက်ပါစေနဲ့ပေါ့ပြောချင်တာကဘာတယ်လဲယောဂီတွေနောက်ဆုံးတဦးနဲ့တဦးတွေ့လို့ရှိရင်လက်ဥချီပြီးနှုတ်ဆက်တဲ့အလေးလေးတွေမကောင်းဘူးလားကဲလူကြီးလူငယ်ဘာမှမရွေးနဲ့လေငါလူငယ်မို့ငါလူကြီးမို့မထားနဲ့လေတဦးနဲ့တဦးတွေ့လို့ရှိရင်မင်္ဂလာပါဆိုတဲ့အလေးလေးတွေလေဦးဇင်းတို့ငယ်ငယ်တုန်းကကြောင်းတုန်းကတော့ဆရာဆရာမတွေတွေ့မင်္ဂလာပါဆိုတာနှုတ်ဆက်တာရှိတယ်အခုတော့ဦးဇင်းလည်းမသေးတော့ရှိတယ်နော်အဲ့လို့ဆိုရင်အဲ့ဒီအစင်လာမျိုးကိုဆရာဆရာမမမဟုတ်ဘူးကိုယ့်ရက်ထက်မှာရှိတဲ့ကိုယ်လူကြီးလူငယ်မကောင်းလားယောဂီတွေဆရာဆရာမတွေ့ရင်လည်းမင်္ဂလာပါပေါ့လူကြီးလူငယ်တွေ့ရင်လည်းမင်္ဂလာပါတစ်ဖက်ကမင်္ဂလာပါဆိုတော့တစ်ဖက်ကလည်းလက်ဥချီပြီးမင်္ဂလာပါပဲပေါ့မကောင်းလားယောဂီတွေအဲ့ဦးဇင်းတို့လူမျိုးမှာတော့ရှိတယ်ဦးဇင်းတို့ကဦးဇင်းတို့နေပေါ်တွေဆိုတော့လေနေပေါ်တွေမှာကဘာရှိလဲဆိုတော့သူတို့အစင်လာကလေးကခုနေပေါ်နိုင်ငံမှာကလေးကသူတို့ကလက်ဥချီနှုတ်ဆက်တဲ့အလေးကရှိတော့ဗုဒ္ဓဘာသာဖြစ်သွားတော့လဲပဲသူတို့ကဗုဒ္ဓဘာသာအချင်းချင်းပေါ့အမျိုးသားအမျိုးသမီးအမျိုးသားချင်းချင်းအမျိုးသမီးချင်းတွေ့လို့ရှိရင်သူတို့ပြောတာကတော့နေပါဠိစကားနဲ့ပြောတာပေါ့ဒါပေမဲ့မြန်မာလိုပြန်လိုက်တော့သုဘမင်္ဂလာပါလို့နှုတ်ဆက်တာဘာနှုတ်ဆက်တာလဲကောင်းသောမင်္ဂလာပါပေါ့ဒီနေ့ပြောရင်ဘုရားတို့နေပါလီလို့တော့ super mangalam ဆိုတဲ့စကားလုံးပေါ့။ဘုန်းကြီးတွေတွေ့လို့ရှိရင်သူတို့ကဝန္ဒနာပါလို့သူတို့နှုတ်ဆက်တယ်။ဘုရားတို့လူမျိုးတွေကလေ။ဘုန်းကြီးတွေနဲ့တယ်လီဖုန်းပြောရင်လည်းဝန္ဒနာပါဗျာ။တနည်းပြန်ဝန္ဒာမိပါပေါ့။ဝန္ဒာမိပါဗျာ။အဲ့လိုနှုတ်ဆက်တာဗျာဒကာကြီးတို့မကြီးတွေ။အဲ့တော့ဝန္ဒာမိပါဗျာ။ဦးစင်းကြည့်ကြည့်တဲ့။အဲဦးစင်းနဲ့တီးတဲ့ဂေါတခါတွေပဲဖြစ်ဖြစ်မတီးတဲ့ပုံကိုယ်တွေပဲသူတို့နေရာတရားဟောရောက်သွားပြီဆိုရင်သူတို့နှုတ်ဆက်တာလေးတွေသတိထားကြည့်တာပေါ့နော်။အာဝန္ဒာမိပါဗျာ။အဲတယ်လီဖုန်းမှာလည်းကိုနဲ့တခါမှမဆုံဘူးတရားနဲ့ပတ်သက်ပြီးရှောက်ရှင်လို့သူတို့ဆက်လာတယ်သူတို့နှုတ်ဆက်တယ်အဲထိတ်ဆုံးပြောလိုက်တဲ့နဲ့ဝန်နာမိပါဗျာတပိတော့မိုးကုံမျိုးပါဘသူပဲဝါပါတပိတော့တိချင်တဲ့တရားလေးကိုရှောက်ရှင်လို့ပါအဲ့လိုလာတာတခါကြီးတို့မကြီးတယ်အဲ့လိုဆိုတော့ဘာပဲပြောပေါ့ဦးစင်းပြောချင်တာကယဉ်ကျေးမှုကောင်းတာလေးတွေစေဦးစင်းတို့ဝိုင်းပြီးယူကြမယ်မကောင်းလားဗျတီဟိုရဲ့ယဉ်ကျေးမှုကြတော့ဘာလဲဆိုတော့ယောဂီတွေတီဟိုနိုင်ငံမှာက Sunday School ဆိုတာနေတိုင်းရှိတယ်တနင်္ဂနွေနေ့မှာဦးဇင်းတို့လူငယ်လေးတွေကိုဘုန်းကြီးတွေကယဉ်ကျေးမှုသင်တန်းတွေပေးပို့ချတယ်မြန်မာပြည်မှာလည်းအခု Sunday School ဆိုတာလောက်လာပြီเนาะဦးဇင်းတို့မြို့တိုင်းမှာရှိတယ်ဒီနယ်တော့မရောက်သေးတာဖြစ်မှာပေါ့เนาะအဲ့တော့ယောက်ျားအဲ့ဒီ Sunday School မှာသင်ပေးတယ်ကလေးတွေကိုရန်တော်များကိုကြောတဲ့အချိန်မှာထီချင်း၅ဘာနဲ့ဘယ်လိုကြောရမလဲအဲကြာကြာနနဖျားကြောတဲ့အချိန်ဘယ်လိုကြောမလဲပြန်နောက်ဆုတ်ထွက်မယ်ဆိုရင်ကြောပြီးကိုပြန်တော့မယ်ဆိုရင်ဥတင်ကျောင်းမှာဖျားဆိုပြောပြီးတော့မှလင်းငန်းလန်းလောက်နောက်ဆုတ်ပြီးတော့မှဟိုဘက်ရောက်ပြီဆိုမှကဲဟိုဘက်ကိုလဲသွားရမယ်ဆိုတာလေးတွေအသေးစိတ်သင်ပေးတာရှိတာပေါ့ဗျာဒါကတော့ဦးဇင်းတို့ကတောင်မြို့မာခန်တို့ဆရာတော်ကြီးရဲ့စာအုပ်တွေများများဖတ်တော့ဦးဇင်းတို့ကအဲ့ဒါကရိုက်သွင်းပြီးသားဆိုတော့လေမာခန်တို့ဆရာတော်ကြီးရဲ့စာအုပ်တွေများများဖတ်လို့ဒါကျေးဇူးများခဲ့တာပေါ့ဗျာအဲဦးဇင်းတို့ရှင်းပြရင်ဗုဒ္ဓရဲ့ဆုံးမကိုလေ့လာတဲ့အချိန်မှာအဓိကမာခန်တို့ဆရာတော်ရဲ့နော်ဘာသာတရားစာအုပ်တွေနောက်ဦးဇင်းတို့ကိုကျင့်ပြီးဒီမှာတို့အနာဂတ်သာသနာရေးတို့နနခင်ဩဝါဒတို့အဲ့ဒါတွေကတံပိုးနဲ့တလို့ဝင်သွားတာယောဂီတွေတကယ်ကျေးဇူးများတယ်ဗျဆရာတော်ကြီးရဲ့အဆုံးအမတွေကဘာလဲဆိုတော့လူသွားလမ်းပေါ်တရေမထွေးရအဲ့ဒီစကလုံးကတခါတည်းရိုက်သွင်းပြီးသားပဲယောဂီတွေကြီးကြီးဟုတ်တယ်လူသွားလမ်းမှာကိုယ်တလိကြီးထွေးလိုက်ရင်ကိုတော်မှကိုယ်တလိယွန်တာဗျသူများမယွန်နိုင်ဘူးလားသူများတက်နင်းမိမယ်ဆိုရင်ကောင်းပါမလားအဲ့တော့ဆရာတော်ကြီးကဘာပဲလဲသူတပိတန်ဃာတွေကိုဆုံးမတာလေလူသွားလမ်းပေါ်တရေမထွေးရအဲ့ဒါလေးကလွန်ခဲ့တဲ့နှစ်20နှစ်နီးဦးစင်းတို့ဖတ်တာအခုထိတံမိုနဲ့တလို့ပဲတတွေထွေးတော့မယ်ဆိုချက်ချင်းတတိယဝင်လာပြီ။ဟာလူသားလမ်းမှာမထွေးရဘူး။ချက်ချင်းဘေးဘီလေးမှာကြည့်ပြီးတော့မှအမိုက်ပုံးမရှိရင်အမိုက်ပုံးပေါ့ဗျာ။အမိုက်ပုံးမရှိရင်ဘေးလေးထွေးလိုက်တဲ့အခါကျတော့အဲ့ဒါလေးတွေကျေးဇူးများတာပြောတာပါ။မကောင်းလားယောဂီတွေ။အဲ့ဒါလေးတွေကဘယ်ကနေရလဲ။စာကြီးတိုက်ကနေပေါ်တယ်။ဘယ်ကနေပေါ်လဲ။အဲ့ဒါဒီမှာဦးစင်းတို့စေကုန်းဆရာတော်ရဲ့ဒီကျောင်းမှာစာကြီးတိုက်ကျူးစားတာနော်။
အဲ့ဒါလေးတွေယောဂီတွေကြိုးစားပြဦးဇင်းနဲ့စာအုပ်တွေရရင်ပို့ပေးမယ်စာကြည့်တဲ့ကတိတ်ကောင်းတယ်နော်အဲ့စာကြည့်တဲ့ကနေယောဂီတွေဗာဒိုင်းအသီးတွေရမယ်ဟိုနိုင်ငံပေါင်းစုံရဲ့နော်ယောဂီတွေဘုသူတဆိုင်ရာတွေရမယ်ကိုတက်မကောင်းလားယောဂီတွေအဲ့တော့စာကြည့်တဲ့မှာပေါင်းစုံထားလို့ပေါ့ဗျာဦးဇင်းတို့စကိုင်းမျက်ဆက်ကြမှာဆိုလို့ချင်းစာကြည့်တဲ့စာအုပ်ရေအခု1000ကျော်သွားပြီတဲ့နော်ယောဂီတွေဆရာရတော့အမြင်ကျဲပါတယ်တက်တော့48 48ပဲရှိသေးတယ်မျက်ဆက်ကြဆိုတာလေဒီနေ့မြန်မာနိုင်ငံမှာတော့ပရိယတိနဲ့ပတ်သက်ပြီးတော့မှအောင်ချက်တွေကောင်းလွန်းလို့နံပါတ်1လောက်ထွက်တယ်သူကျောင်းကအဲ့တော့ဘေးဝင်သားတွေအများကြီးထွက်တယ်တာမဏေကျော်တွေအများကြီးထွက်တယ်အဲ့တော့အဲ့ဒီကျောင်းမှာစာသင်သားအပါ350 400လောက်ရှိတယ်သူတို့လေးတွေကိုဆရာကြီးကဥပုံနဲ့ဥပုံနဲ့တွေမှာနားတဲ့ရက်ဖြစ်တဲ့အတွက်အဲ့ဒီနေ့မှာစာကြည့်တိုက်မှာဝင်ပြီးတော့မှစာတွေကိုယူပြီးဖတ်ခွင့်ပေးတယ်ပြီးပြီဆိုမနဲ့ယူညနေပြန်အပ်သူအဲ့လိုစည်းကမ်းလေးလုပ်ထားပေးတယ်အဲ့လိုဆိုတော့ဒီကလေးတွေကသူတို့ကဘာလို့လဲမိုးလင်းမိုးကျပရိယတိစာပေနဲ့အချိန်ကုန်နေတယ်ပြီးပြီဆိုလို့ရှိရင်နားတဲ့ရက်ကလေးတွေမှာသူတို့တက်ဘုဒ္ဓတဖြစ်ပွဲစာပေလေးတွေပေါ့ဥမာဦးဇင်းတို့ဗုဒ္ဓအဆုံးမနဲ့ပတ်သက်ပြီးတော့မှကတ်တွန်းဆန်ဆန်ကလေးတွေနဲ့တင့်လျော်မဲ့ဥစ္စာပေါ့ဗျာဥမာဗုဒ္ဓစာပကြီးတို့သဘောကလေဥမာအနောက်နိုင်ငံကပတ်သက်တဲ့ဘုဒ္ဓတဖြစ်ပွဲလေးတွေပေါ့အဲ့လားလေးတွေကလေးရွယ်လေးတွေရှိမယ်သူတို့နဲ့တန်ရတာဆောက်လေးတွေဖန်ရင်ဖန်နေတဲ့ဒီကလေးတွေကဘာပဲပြောပြောပရိယတိဖက်မှာလဲတပတ်ခန်းခတ်သွားမယ်တနေ့ကျရင်ဟာလောကီဘုသူရဆိုင်ရာမှာလဲသူတို့အများကြီးအမြင်ကျဲသွားမယ်မကောင်းလားယောဂီတွေအဲအကြောင်းယောဂီတွေစာပေဘုသူတရတွေကယောဂီတို့ဦးဇင်းတို့လည်းတိတ်အေးမကြီးဘူးလားဗျဒီလိုနိုင်ငံရဲ့ Sunday School ကဘလောက်တိအကျိုးများလဲဆိုတော့ရန်တော်တွေကြွလာပြီဆိုလို့ရှိရင်ဝင်ကြီးပဲဖြစ်နေဖြစ်နေအဲ့ဒီနိုင်ငံကဘလို့ပုဂ္ဂိုလ်ပဲဖြစ်နေဖြစ်နေရန်တော်ကြွလာတဲ့ချက်ချင်းမတရအုတ်ထုတ်ဆောင်တဲ့အုတ်ထုတ်ကိုချွတ်ပြီးတော့မှအယုဒေချက်ချင်းပြုတ်တယ်အဲ့ရန်တော့ကြွသွားပြီဆိုမှအဲ့ဒီပုဂ္ဂိုလ်ကချက်ချင်းသူ့ရဲ့ခီးကိုသူပြန်ဆက်သွားတယ်။ဒီယဉ်ကျေးမှုတွေမကောင်းဘူးလား။ဟာတိတ်တန့်ဖို့ရှိတယ်ဗျနော်။ဒါပေမဲ့ဒီဥသားတွေကဘာတခုတော့ရှိလဲဆိုတော့ဘုန်းကြီးတွေနဲ့အရှိမထိုင်ရင်ဘုန်းကြီးတွေဘက်ကိုခြေတော့ပြစ်ထိုင်တယ်ဗျ။အဲ့ဒါတော့မကောင်းဘူး။ဘုရားရှင်တို့ဗုဒ္ဓဘာသာနေနဲ့တော့နော်။ဟိုမြန်မာနိုင်ငံနေနဲ့တော့အဲ့ဒါကြီးကဟိုရိုင်းနေပေါ့နော်ယောဂီတွေ။ဒါပေမဲ့သူတို့ရှိမှတော့ဘယ်လိုယူလဲတော့မသိဘူးပေါ့။ဘုရားရှင်တို့ဒီဟိုနိုင်ငံတော့မရောက်ဘူးပေါ့။ဒီ ਉਹ နဲ့ပတ်သက်တဲ့စာအုပ်တွေဖတ်လို့တာအဲ့ဒီအကြောင်းတွေသိတာဟိုဦးဇင်းတို့တီယိုသားယဟန်တော်တွေဦးဇင်းတို့လွန်ခဲ့တဲ့10နှစ်ကျော်ဖောက်အောင်မှာဝါဆိုတော့တွေ့တယ်တီယိုယဟန်တော်တွေတရားထုတ်တာတွေ့တယ်တီယိုတကာကြီးတွေတွေ့တယ်ဘုန်းကြီးတွေရှေ့ထိုင်နေကြမှာဦးဇင်းကြည့်လိုက်တာတော့ခြေတော်ကြီးကိုရှေ့ပြစ်ထိုင်နေတာလေအဲ့တော့သူတို့အနေနဲ့တော့ဒါကြီးကိုရိုင်းနေလို့မယူဘူးထင်ပါတယ်တနေနဲ့တနေမတူဘူးပေါ့ဗျာယဉ်ကျေးမှုပေါ့နော်ဒါပေမဲ့ဦးဇင်းတို့တကာကြီးတို့ဒကမကြီးတို့ကတော့အဲ့ဒီအမှုတွေကြတော့မယူဘူးပေါ့ကဲဦးဇင်းတို့မြန်မာမှုမြန်မာအလေးပေါ့ကဲယဟန်တော်များရှေ့မှာဆိုရင်တကယ်ဒီကမိုင်းတွေကြုံကြုံထိုင်တဲ့အလေးတွေမရှိဘူးလားဗျ။အဲအဲ့ဒါလေးတွေကောင်းတာလေးယူမယ်ပေါ့ဗျာ။ကဲတရားကြကြထိုင်တဲ့ချိန်မှာတော့လွတ်လွတ်လပ်ထိုင်မှာဆိုတဲ့ချိန်မှာတင်မနေဝေးထိုင်တဲ့ဘလို့ထိုင်တဲ့မရဘူးလား။ရတယ်။နော်ယောဂီတွေရှည်သွားပြီနော်။ရှည်သွားပြီလားယောဂီတွေ။ဦးစင်ကဆက်ရှာရှည်တယ်နော်။ကဲယောဂီတွေငရဲချောင်းသွားမယ်နော်။ရှင်းနိုင်တဲ့ဘလောက်ရှိသွားပြီလဲ။10မိနစ်ရှိသွားပြီ။အဲ့လိုဆိုတော့ယောဂီတွေဒါယဉ်ကျေးမှုလေးတွေယူဖို့ပြောသွားတာเนาะယောဂီတွေအဲ့တော့အဲ့ဒီဘိုင်းတွေတခန်းထားလိုက်တော့ပေါ့ဗျာသွားကျင်တာဦးစင်ကဟိုအကြောင်းတော်ပြောကျင်တာဦးစင်တို့ဗာလဲတီးလုံးဆရာတော်เนาะယောဂီတွေပြောရအောင်မလားပြောပါဗျာညာကိုးနိုင်ကြော်သားမှာတလုံးဆရာတော်ဆိုတာကြားဘူးလားကြားပါဗျာအဲ့ဒီတလုံးဆရာတော်ဆိုတာကရွှေကျင်ဆရာတော်ကြီးရဲ့ဆရာပေါ့ဗျာဦးစင်တို့မြန်မာပြည်မှာရွှေကျင်သူတို့မှာဂိုင်းနေမရှိဘူးလားရှိပါဗျာဂိုင်းကြီးကိုးကန်းရှိတယ်မြန်မာပြည်မှာလေဒီနေ့တော့အထင်ကြီးရရှိတော့ရွှေကျင်ရဲ့သူတို့မာရဲ့အဲ့လိုဆိုတော့အဲ့ဒီရွှေကျင်နီးကိုတကယ်တော့ရွှေကျင်သူတို့မာဆိုတာယောဂီတွေခိုလိုကြီးနီးတီးခြားရှိတာတော့မဟုတ်ပါဘူးနော်ယောဂီတွေအဲ့တော့ဦးဇင်းတို့မင်းတို့မင်းတရားကြီးလက်ထက်မှာအဲသူတို့မာဇယက်ကိုအကြောင်းပြုပြီးတော့မှဒါသူတို့မာဂိုင်းအနေနဲ့ခေါ်တယ်ဟိုရွှေကျင်သားဇာတိဆရာတော်ကြီးကိုအကြောင်းပြုပြီးတော့မှရွှေကျင်ဆိုပြီးတော့မှဒီလိုဖြစ်လာတယ်အဲ့ဒီရွှေကျင်ဆရာတော်ကတော့ဝိနည်းကိုနည်းနည်းဦးစားပေးတဲ့အတွက်နောက်ပိုင်းရွှေကျင်ဂိုင်းအနေနဲ့တီးခြားပုံစံမျိုးလေးဖြစ်သွားတာပေါ့ဒီနေ့တော့ရွှေကျင်သူတို့မှာဆိုတာအထူးဟိုလိုကြီးမရှိတော့ပါဘူးအားလုံးကတရင်တနည်းနဲ့နောက်တကယ့်ကိုနွနွထွေးထွေးတွေဖြစ်ကုန်ပြီအရင်တုန်းကတော့ယောဂီတွေရွှေကျင်ဆရာတော်တွေကသူတို့မှာဆရာတော်တွေနဲ့ဆုံးဖုံးလည်းမရှိဘူးရှေ့တုန်းကရှေ့တုန်းကပေါ့ဗျာအဲ့လိုဆိုတော့ယောဂီတွေဦးဇင်းတို့တလုံးဆရာတော်ကြီးဆိုတာကတကယ့်ကိုဝိနည်းလဲအင်မတန်မှထိုးတယ်ဆာလဲအလွန်တက်တယ်ဒါပေမဲ့သူစိတ်ထဲမှာတွေးတာကဒီဘဝတရားအထုတ်တရားမရနိုင်ဘူးတရားရတဲ့ခစ်ကုံသွားပြီသူဒီလိုယူထားတာအဲ့တော့သူ့ရဲ့ငယ်တငယ်ချင်းစာသင်ဘက်ကင်းတော်ရဆရာတော်အဲ့ဒီကင်းတော်ရဆရာတော်ကြီးကအမြဲတမ်းအေယော်ဒီတစ်ဖက်ခန်းကနေ
အဲ့ဒီတလုံးဆရာတော်ရဲ့ကြောင်းတိုက်ကိုလာလာပြီးမှပရိယတ်တွေဆွေးနွေးတယ်ပฏิပတ်တွေဆွေးနွေးတယ်အဲ့ဒီလိုဆွေးနွေးတဲ့အခါကျတော့အငင်းတန်တဲ့တီလုံးဆရာတော်ကြီးကဒီခေတ်မှာတရားမရနိုင်ဘူးပေါ့ဟိုကကင်းတော်ဆရာတော်မဟုတ်ဘူးတကယ်ယုံကြည်ကြည်အားထုတ်ရင်ဇန်အပင်ရှင်လည်းရနိုင်တယ်ယဟန်ကိစ္စလည်းပြီးနိုင်တယ်အမျိုးမျိုးပြောတယ်မရဘူးဒီဘက်ကစာပေအကူကားတွေနဲ့ခြေပတ်အဲ့လိုနဲ့အများသားငယ်တငယ်ချင်းနှုတ်ကအငင်းမှုလေးတွေဖြစ်ကြတယ်အဲ့လိုဆိုတော့ဘလို့ကင်းတော်ရဆရာတော်ကဘလို့ပဲနာသွင်းနာသွင်းတလုံးဆရာတော်ကလက်မခံအောင်အဲ့ဒါနဲ့နောက်ဆုံးလက်မခံတော့ရက်တွေလတွေလည်းကြာညောင်းလာပြီတရေတရေနဲ့တရေနဲ့ယောဂီတွေနှစ်တွေလည်းပြောင်းလဲကုန်ပြီတရက်ကျတော့တောဆာလေးကိုအမြဲတမ်းလိုက်ဖို့တယ်လေဒီလုံးဆရာတော်ကြီးကအဲ့ဒီတောဆာနာရောက်တော့ကင်းတော်ရဆရာတော်ကတလုံးဆရာတော်ကိုဗာတခွန်ပြောလဲဆိုတော့ငလုံးရေတဲ့ငတ်တောင်ဝင်ကြေသွားပြီတဲ့မင်းလှုပ်ချင်လဲလှုပ်မလှုပ်ချင်လဲနေဆိုပြီးတော့မှအဲ့ဒီရှေ့ကနေကောင်းကင်ကြီးကိုတခါလဲပြန်တက်သွားလိုက်တာအဲ့ဒီတော့မှတလုံးဆရာတော်အယံအံ့အားတင့်ပြီးတော့မှလက်အိုလေးချီးပြီးကောင်းကင်ကိုတဆုံကြီးကြည့်နေတာဗျ။အော်ငါတငယ်ချင်းဒါကြောင့်ငါကိုပြောတာကိုဒါကြောင့်ငါကိုပြောတာကိုနဲ့စိတ်ထဲမှာလေယောဂီတွေအဲ့တော့ယူကျုံလဲမရဘူးငါတငယ်ချင်းခါတိုင်းလာတာငါသတိမထားဘူးအရာဝတီတပတ်ကန်းကနေဘလို့ तू ကုန်းကြောင်းလာမလဲမလွယ်ဘူး तू ကောင်းကင်ကနေလာလို့ငါချီရောက်တာကိုတခါတည်းကောင်းကင်ကိုတဆုံကြီးကြည့်နေတာအဲ့တော့ယောဂီတွေနေဝင်မိုးချုပ်သွားပြီเจ้าကကိုရင်လေးလာပြီးတော့မှဆရာတော်ဖះကြောတော်မူပါဗျမိုးရချုပ်ပါပြီဆိုမှဟဲ့ဒါနဲ့အညာလာပြောပြီးတော့မှသူပြန်လာတယ်နော်ယောဂီတွေအဲ့လိုနဲ့เจ้าပြန်ရောက်တခါတည်းအဲ့နေအိမ်မပြောဘူးဗျညကျင်းစာရှိတဲ့ကျင်းနောက်ရမနဲ့တခါတည်းတပိတ်သလုံးသင်္ကန်းတုံးတဲ့နဲ့အဲ့ဆရာတော်ကြီးရှိရအေယော်ဒီတစ်ဖက်ကန်းကိုလိုက်သွားတယ်ဟိုရောက်တော့ဝမ်းနေစရာဗျဆရာတော်ကြီးကပြန်လာတော်မူသွားပြီဗျကင်းတော့ဆရာတော်ဘာဖြစ်သွားပြီလဲတော်စိတ်မကောင်းဘူးအဲ့ဒါနဲ့အဲ့ဒီဥတုဇယုတ်ကလကြီးကိုတခါတည်းမီးတင်းကြိုပြီးတာနဲ့သူလည်းတခါတည်းတောထွက်ပဲတောထွက်ပြီးတရားကျင့်လိုက်တာမကြခင်သတင်းနေမွေးတာပဲအဲ့ဒီဆရာတော်ကြီးကိုဆရာတော်ကြီးတွေကြုံတဲ့အချိန်မှာတရားတွေဘာတွေတောင်းတော့အနာဂံတန်ရောင်တိတရားတွေကိုဟောသွားတယ်တဲ့အဲ့တော့ဒီတရားကိုတော့မင်းတို့မမှတ်နဲ့သူများကိုမဖြတ်နဲ့တဲ့လက်တွေ့နဲ့စာတွေ့နဲ့ခဏနေနောင်လာနောင်သားတွေကတို့ပြောတဲ့လက်တွေ့ကြကြပြောသွားတာကိုစာနဲ့မကြိုက်ဘူးဆိုပြီးငင်းကုန်မှုတွေဖြစ်ရင်အကုသို့ဖြစ်တယ်တဲ့အဲ့တော့ဒါကိုမင်းတို့မမတ်နဲ့ဆိုပြီးဒီလိုလေးပြောပြီးသိမ်းသွားတယ်တဲ့အဲ့ဒီဆရာတော်ကြီးကတရားတော်မဟောဘူး तू ဟောတဲ့တရားကဓာတုခဏတုတ်ပဲဟောတယ်အဲ့ဒီဓာတုခဏတုတ်ဆိုတာဘာလဲဆိုတစ်တုံးတရားပေါ့ဘာတရားလဲခိုးစွန်းကြီးပင့်လဲတစ်တုံးတရားပဲဟိုအတုပပင့်လဲတစ်တုံးတရားပဲကြာတော့တစ်တုံးကိုတော်လို့နာမည်ကြီးတယ်ဘာလို့နာမည်ကြီးလဲတရားတော်မဟောဘူးလေတရားတော်ဘာလဲလဲမဟုတ်ဘူးဗျသူကမ္မထံပေးရင်ပေးမယ်နော်ယောဂီတွေအဲ့တော့ဦးဇင်းတို့တင်ငန်းသာဆရာတော်တို့အဲ့ဒီလက်ထက်ကတင်ငန်းသာဆရာတော်ကိုဘယင်မင်းတရားကြီးကအကူညီတောင်းလို့ဒီဆရာတော်ကြီးကနာမည်ကြီးတယ်ဟုတ်မဟုတ်သွားပြီးမှစူးစမ်းထောက်လန်းစေတဲ့အချိန်မှာကဲတင်ငန်းသာဆရာတော်သွားပြီးမှအပြုတ်မှုနေထိုင်နေကြည့်တယ်စူးစမ်းနေကဲအဲ့ဒါနဲ့ဆရာတော်ကိုပင့်တယ်တူတူပင့်တော့ကဲငါရှင်ရှိကကြွနေငါနောက်ကလိုက်ခဲ့မယ်ဗောတကယ်တော့တင်ငန်းသာဆရာတော်ကြီးရဲ့ဆရာပဲကိုဗျအဲ့တော့တင်ငန်းသာဆရာတော်ကမြစ်တစ်ပတ်ကန်းကနေတခါနဲ့တင်မော်လေးလေတမန်လေးနဲ့ကြွတော့ဒီဘက်ကန်းကိုရောက်တော့ကိုတော်ကြီးတစ်ပါးတင်ငန်းယုံနေတာတွေ့တော့အနာနာကတ်ကြည့်တော့တလုံးဆရာတော်ဖြစ်နေတယ်။ဩဆရာတော်ကြီးကောင်းကင်နေကြွလာဆိုတော့မသိဘူးလား။အဲ့ဒီလိုအဲ့ဒီလိုပြတူတော်ကောင်းကြီးတွေမြန်မာပြည်မှာအများကြီးမရှိခဲ့ဘူးလား။နောင်လဲရှိမယ်မဟုတ်ဘူးလား။အဲ့ဒါကြောင့်ယောဂီတို့ဦးစင်းတို့ဒါလေးတွေကိုကြည်တော်အားဖြင့်အခုတော့ယောဂီတို့ဦးစင်းတို့တရားမရသေးအားငယ်စရာမလိုဘူး။အဲ့ဒီသူတော်ကောင်းကြီးတွေရသွားတဲ့သူတော်ကောင်းကြီးတွေကိုအကြကြည်ညိုပြီးမှကိုလဲကျူးစားပါလို့ဦးဇင်းကဒါပြောချင်တာဗျဟုတ်လားတခါတည်းမတည်းကဲငရေချောင်းသွားမယ်ဗျာနော်အဲ့တော့ယောဂီတွေဦးဇင်းတို့ဖြတ်ရှင်ကိုရမကြီးဥပရိပန္နာသပါဠိတော်ဒေဝဒုဒသုတ်တဲ့ဒေဝကနဒုဒကတမန်တမန်နေကိုယ်တိုင်လာဆက်တဲ့တရားဘယ်သူတွေလာဆက်တာလဲအဲ့တော့ဖြတ်ရှင်ကိုရမကြီးတာဝတိပီ01ချောင်းမှာမြတ်တာရှင်မြတ်သရင်သုံးတော်မူတော့ကဲယောဂီတွေအဲ့ဒီအချိန်မှာဗာလိဖြစ်လဲရန်တော်တွေကိုမြတ်စွာဘုရားကမိတ်တယ်ရန်တို့တဲ့တရားနှလုံးသွင်းကြတရားနှလုံးသွင်းကြငါပြည့်ရှင်ကိုရမကြီးကိုယ်တိုင်မြင်လို့မင်းတို့ကိုပြောပါမယ်တဲ့အဲ့တော့ငရဲမှာကြာရောက်တဲ့ပုံကိုယ်တွေဟာဘလောက်ထိကြောက်စရာကောင်းတယ်လဲဆိုတော့မင်းတို့ငါပြောမယ်တဲ့လူပြည်မှာတာရေးသမီးစီးပွားရေးဆိုတဲ့ဒုရာဇီဝတွေနဲ့အချိန်ကုန်ပြီးမှတည်သွားတဲ့ပုံကိုယ်တွေဟာငရဲမှာသွားပြီးအောပါပါတိကဘွားကနေငရဲကောင်ကြီးသွားပေါ်တယ်တဲ့အဲ့ဒီလိုပေါ်တော့ငရေဒိနေကလက်မောင်းတစ်ပတ်တစ်ချက်ဆွဲတက်ပြီးလာခဲ့ဆိုပြီးခေါ်သွားတယ်တဲ့သူ့ဘယ်ခေါ်သွားလဲဆိုတော့ယမန်မင်းတောင်ခေါ်သွားတယ်
Yama Minjia Tugu, Sese me. Yama Minjia Balao Chabu Gongle Solution, Moro Machi Yabude. Lame Boo, Webbo Mabionette. Hoa Nasanto, India Piaja Red. Get Yogi De. Edilune Yama Minjia Seme. Balo Semelesuro, Nacha Seleme. Benechele. Amaun Luda, Namate Sibino. Lupima Nazin Kanoga me. Kalinge, Luma me lady, me matrimi bula. Jono mute me bade. Eddie Kalinge, lady got chicken and lekan and a sara no tida ye. Mew head, they head. Tunye jima do masok madot de nine. Tunye jima do tanje malone nine. Eddie Kalilia meo dokates alo horned. Me dokates alo mamia bulare. Jono mu kalima me, Luma mero, mia mare, dokates alo matin bude. Palo matin bude. Elizabeth meant to romeda bede. Padele? Pamida lesser, Aria de Mameda. Pamida, eh? Aria de Mameda, so Aria de Mameda. Tiango Matilla. Matida, a waza. Matida? Tie the me see why you puchin and punida, tenkara. Tenkara pesia, a pair winye. Menada signed it. Then Nibian, a moneda signed it. Then number sepidoire. Benamale? Nen number tacite. A mon ludare. Lupi man nezin kanonga me. Tangwe apolo be twanede apo a me ore me matrimi bula. Hachanomu trimi bade. Tanichang galeve dilu orebago ekamocha yang mabe. Mo kema lu yechu yepiete. Mega piemasria a chin. Wibatana alode, danadilla alode, loma besore. Eri turagon selime mananelima mabulare. Chanomu lu orido tribare. Turagon alode, chinagoma. Kamukudure, pure gamachano, mapoke bugude. Amount dodo made away. Dodo varele? Ba made ale, aria dama. Gia gamatiella. Danari made ebia, tilari made ebia. Ho bawanari made ebia, turagondiari, gia gama, matiu. Matida, the chala, a wazala. Tie the me si wine, pure genan pionera, tenkara. Tenkara pesia, a pe winye. Amount neda sine, but do neda sine. ပနချက်စစ်ပြီးတော့သုံးနံပါတ်ထက်ဆက်တယ်အမောင်လူသားတဲ့လူပြည်မှာနေစဉ်ခါတော့ကမင်းသူနာရီတွေ့ဘူးလားတဲ့နေမကောင်းတဲ့ပုံကိုယ်တွေပေါ့ဟာကျွန်တော်တွေ့ဘူးပါတဲ့အဲ့ဒီလိုဗျာဒီဒုက္ခရောက်နေတဲ့ပုံကိုယ်တွေမင်းသွားကြည့်တော့အော်တနေ့ငါလည်းပဲဒီလိုဗျာဒီဒုက္ခမသွေးမဟုတ်ချရောက်မှာပါလားမနာခင်မှာလူရေးကျွေးဖြစ်တဲ့မဲကဗြဟ္မာစရိယအချင်းနေကျင်းမှာပဲဆိုတဲ့ မဲ့ကြီးစိလေးမင်းမနနလေးမှာမပေါ်ဘူးလားတဲ့ကျွန်တော်မျိုးလူနာတွေတော့သွားကြည့်ဘူးပါတယ်တဲ့သူတော်ဟောင်းတရားတွေကြင်ရကောင်းမှမသိဘူးတဲ့ကြင်ရကောင်းမှပါတယ်လေမသိတာဘာတူလဲတာရီတမီစီးပွားရေးနဲ့မေ့ကျင်နဲ့မေ့ပြောကျင်နဲ့ပြောနေတာတင်္ခါရပစ္စယအပယ်ဝိညာဉ်အမောင်နဲ့သာဆိုင်တယ်ဘာတူနဲ့သာဆိုင်ပနချက်စစ်ပြီးလေးနံပါတ်ထပ်ဆက်တယ်အမောင်လူသားတဲ့ လူပြည်မှာနေစဉ်ခါတော့ကမကောင်းမှုဒုစရိုက်ခိုးဆိုးတိုက်စားအဲ့ဒီမကောင်းမှုဒုစရိုက်လောက်တဲ့ပုံကိုယ်တွေကိုဆံရဆံရအာနာပါကွက်တွေအာနာသားတွေကလက်ပြန်ကြိုးတုပ်ဒုတ်တွေနဲ့ရိုက်ဒီလိုပုံကိုယ်တွေမဲ့မတွေ့မိဘူးလားဟာကျွန်တော်မျိုးတွေ့မိပါတယ်တဲ့အဲ့ဒါလေးတွေတွေ့တော့ဩဒါမျိုးအလုပ်ဆိုတာကစာဝတ်နေကြီးကြက်တဲလိုင်ငါလည်းပဲမလုပ်ဘူးလို့မပြောနိုင်ဘူးလုပ်မိမှာပဲဆိုပြ
Janom you, Yazwa daddy, whom you know, Miamare. Turagon, a gin, Jim, as well as sickly Nenema, Mabobude. Nenema, Barade? Amount of Romira, Bede. Among Barade? Mira, Tacha Mirala, Aria, Dama Mirala. Giango Matiela? Matira? Tide the Missy Wayne, Piojin and Pionera. Then Carapesia, a pair winye, but do never sign it. Panache Pivide. Nana, but Tassete. Among Ludare, Lupima, Nizen, Kanoga, me, Aduba, Pubulare, Janomu Pubare, Eddie Adubare, Purogo, me, and I let the need to Yamabe, so be Taditan, we got it, Yabima. Turagong, a ginny, Jim, so that Megan Silimim and Nenema Mobabulare. Jano Eddie Sido, Mobabule, te mumu, te retinu, Tapurare. Hantoro Mira, Bede, Ba Mirale, Aria Dama, Giangomatiella. Matira, Tidy Missy Wine, Piojin and Pionida.
တင်္ခါရပစ္စယအပေဝိညာဉ်ဘယ်သူနဲ့သာဆိုင်လဲဘယ်နှချက်ပြီးပြီလဲကဲယောဂီတို့ကိုဦးစင်းကဆက်မယ်မမှန်ဖြေပေါ့မကောင်းလားတခါကြီးကဲဆက်ပြီးတက်နံပါယောဂီတို့ရတဲ့ရတဲ့မှာမွေးကင်းစကလေးလေးတွေမတွေ့ဘူးလားခြေကန်လန်လက်ကန်လန်နဲ့စာရာတို့တိုက်တာရေချိန်ခိုက်လို့ကိုယ့်အကူမမောင်းနိုင်ကဲကျင်ကြီးကျင်ငယ်ကိုယ့်အကူတုတ်တင်နိုင်သေးလားကလေးက तू ကဒုက္ခသစ္စာပါလို့မဟုတ်ဘူးလားဟုတ်ပါဘူးခင်ဗျာယောဂီတို့အဲ့ဒီကလေးလေးတွေ့တော့ဒုက္ခသစ္စာလို့မြင်ရလားမမြင်ပါဘူးခင်ဗျာယောဂီတို့မြင်ပုံပြောရမလားပြောပါရဲရဲပြောပါဟုတ်ပါခင်ဗျာအဲကလေးလေးရှာမရှာကြွေးဟဲ့မွေးဟဲ့ကြီးလာရင်တော့အရွယ်အချိန်တိုင်းအရွယ်ရောင်ရှင်ပြုပေးရမယ်ပညာတတ်အောင်သင်ပေးရမယ်ပညာတတ်ဖြစ်မှလူတလုံးလူပုံလည်းမှာကဲယောဂီတွေဘယ်လိုဖြစ်မှာလဲအာသွားပြီလားကဲယောဂီတွေပညာတတ်ကလေးဖြစ်မှနိုင်ငံခြားပို့မယ်အဲ့ဒါမှဟိုကနေဒေါ်လာတွေလာမှာလမ်းကမကောက်သွားဘူးလားကောက်သွားပါတယ်တောင်ဝေကယူလာလားလမ်းကောက်သွားတာလားကောက်သွားပါတယ်အဲ့လိုဆိုတော့အရိယဓမ္မမေ့တာဗောကျင့်ရကောင်းမှသိရလားမသိတာတိုင်းသမီးစီးပွားရေးနဲ့ပျော်ခြင်းနဲ့ပြောနေတာဒါနဲ့သမီးနဲ့ပြောနေတာသင်္ခါရပစ္စယအပေဝိညာဉ်ဘယ်သူနဲ့သာဆိုင်လဲယောဂီတို့နဲ့သာဆိုင်လဲဘယ်သူနဲ့သာဆိုင်လဲကဲတင့်နံပါတ်ရေးလိုက်ပြီနော်ယောဂီတွေနဲ့နံပါတ်ထပ်စစ်ပြီဗျာကဲရက်သေးရွာထဲမှာတောင်ဝေးအဖော်လုပ်ပြီးခေါင်းလေးတုံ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 နဲ့သွားနေတဲ့ဖိုးဖွားတွေမတွေ့ဘူးလားကဲရိတ်တော်ဝင်တဲ့ဖိုးဖွားတွေလည်းမရှိဘူးလားရွာထဲမှာတရားလာမနာနိုင်တော့တဲ့အတားကြီးသွားတဲ့ဖိုးဖွားတွေလည်းမရှိဘူးလားအဲ့ဒါလေးတွေကြည့်တော့ယောဂီတွေကအော်တို့လေတနေ့တော့အိုရမှာပဲအခုတော့အသားရည်လေးတွေကကောင်းတော့ပေါ့လေတနေ့ကျရင်တော့တို့အိုရမှာတောင်ဝေးအဖော်လို့အမခေါင်းလေးတုံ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 နဲ့ဟိုကမြေတွေကမေးဟိုကလမ်းပြောလို့ရှင်လမ်းမကြဟဲ့ဘာပြောတာတော့ဟုတ်လားယောဂီတွေတနေ့ငါအိုရမှာပဲမအိုခင်လွတ်ရေးကျွတ်ရေးဖြစ်တဲ့မဲ့ကင်ချင်းကျင့်မှာပဲဆိုတော့စိတ်ကလေးယောဂီတို့ပေါ်ရက်လားပေါ်လားယောဂီတွေကဲပေါ်တယ်ဆိုလို့ရှိရင်တော့မန်းလေးယောဂီတွေတွားရအောင်မန္တလေးယောဂီတွေပြောမယ်ဒီကယောဂီတွေမပြောတော့မကောင်းလားယောဂီတွေကဲရောအဲ့တော့မန္တလေးယောဂီတွေကိုပြောပြီဆိုတော့ကဲတောင်ကြီးယောဂီပဲပြောလိုက်ပါမယ်မန္တလေးဆိုလည်းပြစ်တင်ရန်ရောက်ပါတယ်နောက်ကိုမျိုးပဲကိုပြောတော့မယ်မကောင်းလားအဲ့တော့ဦးဇင်းတို့ရက်သေးရွာထဲမှာပေါ့ဗျာဒကာကြီးဒကာမကြီးတွေအခါအားလောစာသုံးကကွန်းကတ်တွေရှိတော့တိန်နဲ့တင်ဖိတ်တာတွေမရှိဘူးလားရှိပါတယ်ဦးဇင်းတို့မျိုးတွေလည်းရှိတာပဲနော်ကဲယောဂီတွေအဲ့လိုတန်ခါ5ပါး10ပါးပင့်သုံးနေပါလေကတ်ကတော့ကဲယောဂီတွေနဲ့ပြန်ဆုံးကတ်ရှိတယ်တရားနာမယ်မိဘတွေညမဆုံဘူးလားသားသမီးနဲ့ဆုံတော့ကဲမိဘတွေကပြောပြီးသားတို့သမီးတို့နဲ့ပြန်လေးမင်းမောင်ဖြူအိမ်မှာကွယ်တို့ဆုံးကတ်ရှိတယ်တဲ့တို့တရားနာကြနာအဲ့တော့တို့ကဘုန်းကြီးတရားအမိနာကြနာမင်းလိုက်ဖို့ပေးဦးနော်မပြောဘူးလားအဲ့တော့သားသမီးများလို့တဲ့ပုဂ္ဂိုလ်ကဖေတို့မေတို့ကလည်းဟိုကကျွေးမှာအစီစိတ်တင်နဲ့နေရပူရပူနဲ့ပြီးပြန်လာရင်ခေါင်းကိုက်တယ်သွေးတူးတယ်လေနာတယ်ဖြစ်ဦးမယ်အိမ်မှာပဲအေးအေးနေပါအိမ်မှာပဲပါတယ်လေမိဘတွေကအသက်ကြီးတောင်ဝေးတွေနဲ့ဆံပြူသွားကြိုးကြီးနဲ့ဆိုတော့တူတူသွားမှရှက်တော့ဂျောင်သိထားတာဗာသိထားတာလေဒီနေတော့မပါဘူးတောင်ကြီးပြောပါတယ်လောကမှာဒါမျိုးတွေမရှိဘူးလားကဲယောဂီတွေဦးစင်းလူငယ်တွေကိုပြောချင်တာအဲ့ဒါပဲမိမိတို့တနေ့ပညာတတ်ဖြစ်သွားပြီမြို့ကြီးပြခြင်းတွေပြန်လာရင်ကိုယ့်ရဲ့အဖိုးဖွားတွေနဲ့တူတူသွားမှရှက်တယ်ဆိုတာဒါမျိုးတွေလာမှာနော်အခုတော့မလာသေးဘူးအခုတော့ဗာတယ်လေအခုတော့ဖေးကြီးမေးကြီးနဲ့မပြောဘူးလားအဲ့ဒီလေတန်းလေးဦးစင်းကြားတော့ဝမ်းသာလိုက်တာဗျာနော်ဒီကအဖေကိုဖေးကြီးပြောတာလားအဖိုးကိုပြောတာထက်နဲ့အဖိုးကိုလားဟုတ်တယ်နော်အဖေကြီးမေးကြီးနဲ့ပြောနေရလေဟာဝမ်းသာစရာဗျာနော်အဲ့လိုစကားလုံးလေးတွေဦးစင်းတို့မခေါ်ခဲ့ရလို့လေစိတ်ထဲမှာတမျိုးလေးပဲဗျာနော်အဲ့တော့ယောဂီတွေအဲ့လိုဆိုတော့ယောဂီတို့တချို့အရက်တွေမှာအဲ့ဒီလူတွေမရှိဘူးလားရှိပါရဲ့ကဲကိုမိဘနဲ့တူသွားရမှာပါတယ်လေရှက်တာတို့ဟုတ်လားယောဂီတွေလာပါလိမ့်မယ်ဗျနောက်ဆုံးနေ့ကျရင်အသေးစိတ်ပြောပါလိမ့်မယ်နော်ယောဂီတွေအဲ့လိုဆိုတဲ့အခါကျတော့တခြားလားမေ့တာလားမေ့တာအရိယာဓမ္မကျင့်ရကောင်းမှသိရလားမသိပါဘူးမသိတာသိတာဒါဤသမီးစီဝိုင်းနဲ့ပြောခြင်းတိုင်းပြောနေတာသိတာတင်္ကာရပစ္စယအပေဝိညာဉ်မေ့တဲ့ပုံကိုယ်တွေနဲ့သာဆိုင်တယ်ယောဂီတို့မပေါ့ဟုတ်လားယောဂီတွေတခါကြီးဘယ်နှချက်ရှိသွားပြီလဲတခູ່ကဒူနာအော် sorry ကလေးနောက်တစ်ခုကသူ့အိုကဲသူနာလာပြီဗျရက်သေးရွာထဲမှာလူနာမေးသွားဘူးလားမသွားပါဘူးဗျာနေမကောင်းတဲ့ပုံကိုယ်တွေလေကဲယောဂီတွေသွားတော့ဟိုကအချိန်နည်းကနောက်ဆုံးချိန်ရောက်တော့ယောဂီတို့တောင်ဝေကများယူဘူးလားမယူပါဘူးဗျာ
you would not. That is a divin mute waja so vialu say. Macon ladagai. Get yogi to chew at water, name Macon Buduro at dead and pibi de. A chin in a thing Macon Buddha's a dog. Get water. Macon Mauli, Twachi Oma. But at a yogi. Twagrea Macon Ludwara. Twagrea Barele. Get hoy out to get Lunana to be cool. You do a less only Boboni Valley Pibo. Copitoli Valley Pibu Biroma. Benele Widena. อีนอกกูไม่สู้กูโหอ่ะไม่เปล่าล่ะยอกิดิใช่ไอ้เรากูอ่ะบาลีเปล่าแหละอ่าสิทธิ์ตาชะเค้าไม่รู้วินัยจะจุ้ตุ้ยกระอะหมายไปสิทธิ์ตาชะเปล่าเลยมั้ยสิทธิ์ตาชะบาเลยดิแล้วเปลี่ยนเนาะไม่เปล่าล่ะดิไหนเปลี่ยนเลยไม่กล้าพูดเลยเปล่าเปล่าอยู่พี่တော့มาสรแล้วยอกิดิสิทธิ์ตาชะเค้าไม่รู้วินัยจะจุ้ตุ้ยกระอะหมายไปเปล่าเลยมั้ยแหละอเปลี่ยนแล้วยောက်ล่ะยอหัวอนัตนี่ไลน์นี่ไปสรงงท้าได้ตะด้วยนี่
လဲဆိုတော့အရိယဓမ္မမေ့တာဆိုတော့ကြည့်ရကောင်းမသိရလားမသိတာအဝိဇ္ဇာဒိုင်းသမီးစီးပွားနဲ့ပျော်ခြင်းတိုင်းပျော်နေတာသင်္ခါရပစ္စယအပေဝိညာဉ်ဘသူနဲ့သာဆိုင်လဲမေ့တဲ့သူနဲ့ဆိုင်တယ်ဟုတ်လားယောဂီတွေဘယ်နှချက်ရှိသွားပြီကဲ၄နံပါတ်ထပ်ဆက်မယ်ဘယ်နံပါတ်လဲကဲယောဂီတွေရထဲရော်ထဲမှာမကောင်းမှုအကုသိုလ်ဒုစရိုက်တွေလှုပ်ခိုးဆိုးတဲ့ပုံကိုယ်တွေကိုလက်ပြန်ကြိုးတုပ်ဒုတ်တွေနဲ့ရိုက်တွေ့ဘူးလားဒီရဒေတာတော့ရှိမရှိမသိဘူးပေါ့ဗျာရှိတာတကကြီးတွေနဲတယ်ပေါ့နော်ကဲတဦးတလေရှိတော့ကျွန်တော်ဘယ်အိမ်ဖောက်လို့ပါအရေးမခံရဘူးလားအဲ့တော့ယောဂီကတကားပေါက်ကနေပြူးပြဲတဲ့ချောင်းမကြည့်လိုက်ဘူးလားပထမတော့နားလေးဆွန့်လိုက်တာနားလေးပါလွတ်လိုက်တာလေဘယ်အိမ်ဖောက်လို့ပါလဲပြောရောကောင်းတယ်ဒီကောင်နဲသေးတယ်ဒီတဲ့ရိုက်တာကောင်းတယ်မလားဘူးလားယောဂီတွေအဲ့လိုဆိုတော့ယောဂီတွေမကောင်းမှုဒုစရိုက်လုပ်တဲ့ပုဂ္ဂိုလ်ကြည်ပြီးတံဝေကယူတာလားထပ်ဖို့တာလားထပ်ဖို့တာဆိုတော့မေ့တာပေါ့ဗျာဘာဖြစ်တာလဲအရိယဓမ္မဘာဖြစ်တာကျင့်ရကောင်းမှသိရလားမသိတာတာယသမီးစီးပွားနဲ့ပျော်ခြင်းတိုင်းပျော်နေတာတေကာရပစ္စယအပေဝိညာဉ်ယောဂီတို့နဲ့သာဆိုင်နေဒါတော့ယောဂီတို့နဲ့ဆိုင်သွားပြီဟုတ်လားယောဂီတွေဘယ်နှချက်ပြီးပြီ၄ချက်၅ချက်ဆက်မယ်ဘယ်ချက်လဲကဲယောဂီတွေအတုပများပို့ဘူးလားပို့တော့ဩမရဏနုဒတိဆင်ခြင်ဘူးလားဗျဒါတော့တပွဲလုံးဆင်ခြင်ပါပါမဆင်ခြင်ဘူးလားဟောဘသူတော့ဆုံးသွားပြီတဲ့တို့လည်းတနည်းတော့သွားရမှာနော်မလာဘူးလားလာပါပါဗျာတပွဲလုံးလာလားလာပါပါဗျာဟာတန်တို့တယ်ဗျာလာပါပါဗျာလာလားဗျာလာပါပါဗျာရဲရဲဖြေပါဗျာတခါကြီးတွေခမကြီးတွေဘလို့ဖြေရမှာလဲရဲရဲဖြေရမှာရဲရဲဖြေရမှာနော်ယောဂီတွေတရားကအမေးဖြေနေမှာကောင်းတာနော်တခါကြီးအမေးဖြေမပါလို့ရှင်ဩသူတို့လေးတွေငိုက်ကုန်ပြီတနေကဲရေစက်ချသာတို့ကပြန်ချအောင်စို့ဟုတ်လားယောဂီတွေအဲ့လိုဖြစ်သွားမှလေယောဂီတွေကအားရပါရပြေတော့ဟာသူတို့သဘောပေါက်တယ်ဗျဝန်တာဆရာကြီးဗျာဆိုတော့တဏ္ဍာဟောမယ်တရားနဏ္ဍာရောက်သွားမှာပေါ့ဗျာဟုတ်လားတခါကြီးတွေအဲ့လိုဆိုယောဂီတွေဘယ်လိုဖြေမှလဲရဲရဲဖြေမယ်လိုင်လိုင်ကြီးဖြေမယ်ပေါ့မကောင်းဘူးလားကဲအဘွားဖြေတယ်အောက်ကပြိတ္တမဖြေဘူးထင်တယ်ဟုတ်လားကဲယောဂီတွေသွားမယ်ဗျအဲ့လိုဆိုတော့အခုအတုပပို့တော့တောင်ဝေကတော့မယူဘူးလားဒါပေမဲ့ခက်တာကခက်နေတယ်ခက်တာကဘာလဲလဲစိတ်မဆိုးရင်တော့ပြောမယ်ပြောပါဗျာပြောပါမလားပြောပါဗျာကဲယောဂီတွေပြဘယ်လိုများလာလဲဆိုတော့ကဲစခန်းပြီးတော့မယ်ဘယ်နှစ်ရက်ကြာနာလဲ3ရက်ကြာပါဗျာကဲ3ရက်ကြာ4ရက်မြောက်ဆိုပြန်ပြီးမဟုတ်ဘူးလားမှန်ပါဗျာကဲယောဂီတွေဒီမှာ7ပါးသီလနဲ့ဆိုတော့ညနေစာမလွတ်ဘူးလားမှန်ပါဗျာကဲအိမ်ရောက်တော့ယောဂီတွေဟင်းကောင်းလေးစားကြတော့ကဲဈေးထဲသွားတယ်ကြက်ကလေးပါလီသွားမဝယ်ဘူးလားကဲတချို့ကလည်းယောဂီတွေသတိမထားမိတော့ဟိုမှာကြက်တရားဘယ်လိုရောင်းလဲတော့မသိဘူးပေါ့ဒီနယ်ကတော့နော်ဦးဇင်းတို့နယ်ဒီမှာတော့ကြက်ချင်းလေးတွေထဲမှာအများကြီးထည့်ထားတာလေရောင်းလာကြက်ကလားတွေကရောင်းလာအဲ့တော့ကျုပ်ကဒီဝဝကြီးပေးပါမတောင်းလားအဲ့တော့ကြက်ကလားကဦးဇင်းတို့နယ်ပြောပါတယ်ဒီနယ်တော့မသိဘူးကြက်ကလားကအတောင်မန်းနဲ့6တောက်ကိုကန်ပြီးသူ့ခေါင်းကိုစားကျင်တာနဲ့လက်လက်ဆက်ဆက်အရှင်ဆိုတော့လေဒါအယိုးနဲ့အာရပါရခောက်ထက်လိုက်တာကီယောကီယောကီယောနဲ့တေရောဗျာကြက်ကမသေးဘူးလားယောဂီတွေအဲ့ဒီလိုကြက်ကလေးတေရောသူ့အဖော်ကြက်တွေချင်းမှမကြောင်လားကြောက်လန့်ပြီးချင်းတောက်တွေကတ်ကုန်နေဘာဖြစ်လို့လဲအဖော်ကြက်တေလို့ကြောက်ပြီးမကတ်ကုန်လားကဲတန်တန်ကြီး6000တောင်းပေးပြီးတော့ဝယ်တဲ့ပုတ်ကွက်ကြက်ကလေးဆွဲပြီးပြန်ပြီးခြေငန်းလန်းအောင်လန်းလို့မဆုံးသေးဘူးဗျာ
အထဲကကြောက်တဲ့ကြက်တွေကအတောင်လေးတွေခတ်ပြီးတော့မှမေ့ပြီးမှပြောနေကြပြီ။ကဲယောဂီတွေအဖော်ကြက်တွေတုန်းကတော့မကြောက်ဘူးလား။မှန်ပါဗျာ။ဟိုကဝယ်တဲ့ပုဂ္ဂိုလ်ငန်းလန်းတော့မှလမ်းလို့မပြီးသေးဘူးအထဲမှာဘာဖြစ်ကုန်ပြီလဲ။မှန်ပါဗျာ။မမေ့သွားဘူးလား။မေ့သွားပါဗျာ။ယောဂီတို့ဦးစင်းတို့လည်းဘသူတော့သေပြီးတဲ့အတုပါမပို့ဘူးလား။မှန်ပါဗျာ။ဟာမပြေဘူးဟေ့သေခြင်းတရားကြီးကများနေဟေ့နေမြညာပြောက်ဟေ့မရအောင်မရအောင်များများလုံမှရမယ်တရားဘာဝနာပွားမှရမယ်။ပြီးလဲပြီးရရက်လေတော့မပြီးသေးဘူးအကုန်မေ့ဗျာအကုန်ဘာဖြစ်တာလဲမေ့ပါဗျာအဲ့လို့ဆိုတော့ယောဂီတို့ဦးစင်းတို့ဘာမေ့မေ့တာလဲဟာရဲရဲဖြေပါဘာမေ့မေ့တာဘာပြောပြောနေတာတော်ပြီဗျာကိုเจ้าကိုတိတော်ပြီတခါကြီးတွေဟုတ်လားတခါကြီးတွေအဲ့လို့ဆိုတော့ယောဂီတွေဘယ်နှချက်လဲငါချက်ဆစ်ပြီးသွားပြီလားကဲအမောင်းမေ့ပြက်ဘယ်သူသာဆိုင်တာလဲကဲဒီမှာတော့အမောင်ကြီးပဲပြောတာအမေတို့လည်းပါတယ်ဗျမပါဘူးလားတခါကြီးပါတယ်ဗျတော့အမောင်တို့အမေတို့အကုန်ပါတယ်အဲ့ဒါပြီးတော့သူ့ဘယ်ခေါ်သွားလဲဆိုတော့ကဲယောဂီတွေငရေဒိန်းတွေကလာခဲ့ဆိုပြီးခေါ်သွားတယ်ခေါ်ပြီးတော့မှသူ့ဘယ်ခေါ်လဲဆိုတော့ရဲရဲပူနေတဲ့တံမြပူပေါ်အိတ်ခိုင်းနေဗျတခါကြီးဒီကမကြီးတွေဘယ်တဲ့အိတ်ခိုင်းတာလဲအဲ့ဒီတံမြပူထဲမှာအိတ်ဆိုပြီးအိတ်ခိုင်းနေအိတ်ခိုင်းပြီးတော့မှအလဲဝမ်းပိုက်ကြီးမှာယောဂီတွေဘဘဲတွေထူတော့တန်ကြီးတွေရဲနေအောင်မဖုတ်ဘူးလားဟုတ်ပါဗျာအဲ့လိုရဲနေတဲ့တန်ဆူကြီးတွေဘဇက်ဒီဘိုက်ထဲကိုရိုက်တဲ့လက်ဖွားနှစ်ဖက်ကိုရိုက်တဲ့ခြေနှစ်ဖက်ကိုရိုက်တဲ့ဘယ်နှချက်လဲကဲတော်မူကြပါဘဇက်ရှိလို့អော်တယ်ဘယ်သူမှမကယ်နိုင်ဘူးအဲ့ဒါလည်းပြီးတော့တာမဏေကြီးနဲ့កော်တဲ့သူ့ဘယ်ခေါ်သွားလဲဆိုတော့ယောဂီတွေငရဲမီးတောင်နဲ့ဘယ်ခေါ်သွားတာလဲငရဲမီးတောင်ကယောဂီတွေမီးတွေဟုံးဟုံးတောက်နေတာအဲ့ဒီလိုနေရာတဲ့ကိုသူ့ကိုဘာလုပ်လဲဆိုတော့နွားလုတ်ပြီးတက်ခိုင်းတယ်ဗျ။ဘာလုတ်ပြီးတက်ခိုင်းတာလဲ။ငရဲသားတယောက်ကလဲပေါ်တက်။ကဲယောဂီတွေဒူးထောက်ဆွဲရမှာငရဲမီးတောင်နော်။အနောက်ကနေလန်နေနဲ့ထိုးတယ်။အဲ့တော့ तू မတက်ချင်ပါဘူး။နောက်ကလန်တန်မီးတော့ကဲဒူးထောက်ပြီးဆွဲတယ်ဗျ။အဲ့ဒီလိုဆွဲတော့အပေါ်တက်သွားပြီးပြန်အောက်ဆင်းစင်ကြီးတလက်တက်ကြီးတလက်ဒီဖြစ်ကိုဦးဇင်းတို့ပြိတ္တခံနိုင်ပါမလား။မခံနိုင်အခုကတည်းကသာသနာနဲ့ကြုံတော့မှာသူတော်ကောင်းအလုပ်တွေများများမလုပ်ကြမလဲ။လောက်ကြနာလောက်ကြနာဦးစင်းက6ခေါ်တာမဟုတ်ဘူးမြတ်စွာဘုရားပါဠိတော်မှာဒီတိုင်းပြောတာဗျဦးစင်းလွန်ခဲ့တဲ့15နှစ်လောက်ကဒီတရားစဟောတာပလင်ပေါ်ဟောတာကိုကိုယ်တိုင်ကြောက်နေတယ်ကြက်သိမ့်နေထားနေနော်ယောဂီတွေဒေဝဒူတာတို့စဟောတော့လေအဲ့တော့ယောဂီတို့စဉ်းစားကြည့်ဗျအဲ့လိုနဲ့စင်ကြီးတလက်တက်ကြီးတလက်နဲ့ကြောက်ဖို့မကောင်းဘူးလားပါပါဗျာပြီးလဲပြီးတော့လာခဲ့ဆိုပြီးသူ့ဘယ်ခေါ်သွားလဲဆိုတော့လက်ပံတော်ငရဲခေါ်သွားတယ်ဘယ်လဲလဲအဲ့ဒီလက်ပံတော်ငရဲကအစူးတစူးတစူးကပါဠိတော်မှာလာတာတစူးတစူးက16လက်မလောက်ရှိတယ်တဲ့ဘယ်လောက်ရှိတာလဲအဲ့တော့အဲ့ဒီပေါ်ကိုတက်မတက်အောက်ကလာနေတဲ့ထိုးအစူးတွေလည်းရှုပ်ရှက်ခတ်နေတာအဲ့တော့အဲ့ဒီအစူးနဲ့ယင်ပသားညိသွားပခုံးသားညိအဲ့ဒါနဲ့သွေးတန်ရဲရဲနဲ့အပေါ်ရောက်ပြီးမင်းပြန်ဆင်းကဒလိကောက်ဝေးအောက်ပြန်ပြုတ်ကြလာတယ်ဆင်းကြည်တယ်လက်တက်ကြည်တယ်လက်ဒီပြစ်ခံနိုင်ပါမလားအဲ့ဒီရလဲပြီးတော့သူ့ဘယ်ခေါ်သွားလဲဆိုတော့ကျိန်ပိုက်ချောင်းငရဲတဲ့ကြီးရီဘူးတန်ရီဘူးတွေတပွက်ပွက်ပွက်နေတဲ့တဲကိုပြစ်ချလိုက်တာကဲတော်မူကြပါဘာသာရှိလို့သာអော်တယ်ဟိုးအောက်တဆုံးကြီးမြုပ်သွားအပေါ်ကိုပြန်တက်လာခေါင်းလေးပေါ်လာမြုပ်ကြီးပေါ်ကြီးတေလဲမတေဘူးနော်ကံတတ္တိကယေຊုပြုနေတာဘာကယေຊုပြုတာလဲကဲယောဂီတို့ဦးစင်းတို့ဆိုမလွယ်ဘူးနော်သူအာဟုသူကံကဒလဆက်ယေຊုပြုတာလीဘလို့ယေຊုပြုတာလဲယောဂီတို့ဦးစင်းတို့မျက်လုံးထဲကိုငရုတ်သီးထည့်ရင်ဘာဖြစ်မှာလဲဒုက္ခမရောက်ဘူးလားငရုတ်သီးပိုးကြတော့သူ့ထဲနေတာဘာများဖြစ်သေးဘာမဖြစ်ဘူးမဟုတ်လားအဲ့ဒါပဲဥပမာယူတော့ဒီမှာငရဲသားလဲအဲ့လိုပဲကဲကျိန်ပိုက်ချောင်းငရဲကြသွားတယ်သူတော့ဘာမှမသေးဘူးဗျခံတော့အကြီးကျယ်ခံနေရတာဘလို့ခံနေရတာလဲအသက်မသေးဘူးနော်သေးရလားယောဂီတွေအကုသိုလ်ကမကုံမချင်းဒီမှာခံနေရတယ်ကျင်ပဲကြောင့်ငရဲနေလဲပြီးတော့သူ့ပဲခေါ်လဲမဆင်ပင်ပုတ်ကံနဲ့ပြစ်ချတာအဲ့ဒီမဆင်ပင်ပုတ်ကံနဲ့မှာပိုးလောက်ကြီးတွေတထောင်လောက်ရှိတယ်အဲ့ဒီကောင်ကြီးတွေကအသားတွေစားမျက်လုံးတွေဖောက်စားအယိုးတွေချင်စီတိစားပလိုက်တာအယိုးပရိသေပင်မဲ့ကြံတယ်အဲ့ဒီအယိုးစုကြီးကိုငါးမြတ်ကြိတ်လိုနဲ့ကဲယောဂီတွေတန်ကြိတ်ကြီးနဲ့လမ်းကော်ပြီးဆွဲလဲအပေါ်လဲရောက်ကံတတ္တိယကျေးဇူးပြုအသားတွေပဂရီပြန်ပြည့်ပြီးပြန်ပြီးကန်ချလိုက်ပိုးလောက်ကြီးတွေပြန်စားခံနိုင်ပါမလားအဲ့ဒါလည်းပြီးတော့ဘယ်ခေါ်သွားလဲပြာဘူးငရဲတဲ့ပြစ်ချဖြက်ဖြက်လူခံနေရတယ်အဲ့ဒါလည်းပြီးတော့တန်လက်တော်ငရဲတဲ့ကဲနွေရသေးသူတစ်ပြက်တစ်ရက်ကလေးတွေကြွေမကြဘူးလားအဲ့ဒီလိုဒ
ตาตั้วหลุตันเล่จี้เดียดิหลุจุยจ่าละเล่ตุ่ยเล่เผ่นักข้องตุ่ยนักข้องเผ่นยัดตุ่ยนยัดเผ่ฉีตุ่ยฉีเผ่แกย่อยดิกันตัดติเจซุบิเปียนเสร็จขันไหนบ่มะล่ะไงเย่เนาะย่อยดิสักกะมะละขันเนี่ยดาแน่ๆลิมะมะช้านดาวตุกะแน่ๆมะมะชิดุขะเสร็จจีเว่เล่เนี่ยดาบาจีเว่เล่เนี่ยดาเอ้อล่ะแล่ปิ๊อตุ่เบขอเล่ซอร่อ ยูซนาตยาရှိတယ်ငရဲမိတယ်တပြည့်ထက်ပလိုက်တယ်ยูซนาตยาဆိုတော့တယူဇနာကိုရှစ်မိုင်နှုန်းနဲ့အတွက်ยูซนาตยาဆိုတော့မိုင်ပေါင်း၈၀၀မိုင်ပေါင်းဘယ်လောက်လဲ၈၀၀အဲ့လောက်ရှိတယ်မိတိုက်တက်ကိုထက်ကဲယောဂီတွေရုပ်ရှင်ဇာတ်ကားတွေမှာတွေ့ဘူးမှာပေါ့တချို့ရုပ်ရှင်တွေမှာယောဂီတွေမိတွေလောင်သွားရင်ခန္ဓာကိုယ်လောင်ပြီးမှသွားတာတွေမတွေ့ဘူးလားအဲ့ဒီလိုပေါ့ဒီမှာလဲငရဲသားကြီးကမ
ောက်ရောက်တကားရဂျိန်းငနဲ့ပိတ်သွားတယ်ပြီးရင်ဒီဘက်တကားပေါက်ပွင့်လို့ဒီဘက်လာတဲ့အနားနားရောက်တကားရဂျိန်းငနဲ့ပိတ်သွားဒီဖြစ်ကိုခံနိုင်မလားမခံနိုင်ရင်ဘာတွေပြုကြမလဲကောင်းမှုကုသိုလ်တွေပြုကြဒါနတွေပြုသီလတွေစောင့်တည်ဝိပဿနာတွေပွားမကောင်းဘူးလားအခုတော့ယောဂီတို့ဦးဇင်းတော်ကိုယ်တားရည်သမီးစီးပွားရတဲ့တီလာတွေမကြိုးဘူးလားတချို့သူ့တက်တက်ပြီးကိုယ်ဝမ်းရည်မရှာဘူးလားဟာအားရပါရလိန်ပြီးမရှာဘူးလားအဲ့ဒီပုံကိုယ်တွေလာတာလာတာငရဲအေးပတ်တိကောတဲ့ခေါ်နေတာဟုတ်လားယောဂီတွေယောဂီတို့တနေ့ကတရားကအေးပတ်တိကောမခေါ်ဘူးလားအခုလည်းမကောင်းမှုလုပ်တဲ့ပုံကိုငရဲအေးဟီအေးဟီလာခဲ့လာခဲ့လို့ခေါ်နေတယ်မခေါ်ဘူးလားယောဂီတွေအဲ့လိုနဲ့ပြီးလဲပြီးရောသူ့ကိုလာခဲ့ဆိုပြီးခေါ်လာတယ်မေးတယ်အမောင်ဘာလို့ရှိတော့နဲ့ဘာတဲ့လဲကျွန်တော်ထမင်းမစားတာကြာပြီတဲ့ဘာတဲ့လဲစားရမယ်စားရမယ်အိတ်အိတ်အိတ်တဲ့အိတ်ခိုင်းလိုက်တယ်အိတ်လဲအိတ်ရောသူ့ကိုတာမနိုင်တဲ့ဗဇက်ကိုဟပလိုက်တယ်ဟလဲဟပြီးရောရဲရဲတောက်နေတဲ့တန်တွေကြီးတွေသူ့ဗဇက်ထဲကိုအာရပါရထည့်ပလိုက်တယ်ဗဇက်ပေါက်ကလောင်ဦးသေးဦးမလောင်အပြင်ကိုထွက်သွားတယ်ယောဂီတွေခံနိုင်ပါမလားအဲ့ဒါလည်းပြီးရောသူ့ကိုမေးတယ်ဘာအလိုရှိသေးတော့နဲ့ကျွန်တော်လေးတဲ့အထက်မှာပူလွန်းလို့ပူလွန်းလို့ရေလေးတစ်ပေါက်လောက်တိုက်ပါတဲ့တောက်ရမယ်တောက်မယ်အေးအေးအေးတဲ့ဗဇက်ဘက်ကိုအားရပါရတန်မနိုင်ရည်နဲ့ဟကြီးရည်ဘူးတန်ရည်ဘူးတပွက်ပွက်ပွက်နေတာကိုအားရပါရကော်ထည့်ပြီးမှဗဇက်ထဲကိုအားရပါရလောင်းထည့်ပလိုက်တယ်မထည့်လိုက်ဘူးလားဗဇက်ဘက်ကလောင်းဦးသေးဦးမလောင်ပြီးအပြင်ကိုမထွက်သွားဘူးလားတူတော်ကောင်းလို့ဒီဖြစ်ခံနိုင်ပါမလားမခဏရင်များများပါလို့မလဲအာထုံတော့အာထုံတော့ယောဂီတွေတချို့တချို့ဆရာတော်ကြီးတွေအဲ့ဒါတွေကိုလက်တွေ့မြင်ပြီးမှအာထုံကြတာမြောက်ဦးဆရာတော်ဆိုတာမကြဘူးလားနော်မြောက်ဦးဘက်မှာတောတောထွက်သွားတဲ့ဆရာတော်ကြီးဦးစင်ကကြည်ညွန်းလုံးလုံးအဲ့ဆရာတော်ကြီးကိုလေဒီဆရာတော်ကြီးကယောဂီတွေရခိုင်ပဲဗျယောဂီတို့လိုရခိုင်လူမျိုးပဲအဲ့တော့ तू ကဟိုရခိုင်မြောက်ဦးဘက်မှာတောရဆောက်တည် तू ကိုယ်တိုင်နဲ့ရခိုင်လေသူက9နှစ်သားမှာ9နှစ်သားမှာဘာဖြစ်လဲဆိုတော့တဏီပြောရင်တော့ဗျာယောဂါပြင်းထန်တော့ကေယောဂီတွေတေမတခံစားပြီးမှနော်ယောဂီတွေအသက်လည်းမရှူတော့ဘူးအဲ့ဒီလိုမရှူတဲ့ခါကျတော့ရက်တော်တော်ကြာကြာသူကအသက်မရှူတော့ဘူးမိသားစုတွေကတေပြီဆိုမှသူ့ကိုတခါနဲ့ပြိပူပတ်ထားလိုက်တော့လားအဲ့ဒါနဲ့သူရောက်သွားတာကဟုတ်ငရဲထံကိုရောက်သွားတယ်တဲ့ရောက်တော့သူ့ကိုခေါ်သွားတယ်တဲ့ယောဂီတွေခေါ်သွားတဲ့ပုံကိုယ်တွေငရဲဒင်းကြီးတွေပေါ့ဗျာခေါ်သွားတဲ့ခါကျတော့လမ်းမှာသူ့ကိုပြတယ်တဲ့အဲ့နဲ့လူတွေတယောက်နဲ့တယောက်ခေါင်းတွေကိုတင်းဖို့ကြီးတွေနဲ့ရိုက်နေတာအဲ့တော့တွေ့လာကလေးတဲ့ဒါလူပြည်မာတဲ့ကြက်တိုက်တဲ့ပုံကိုယ်တွေတဲ့ဗာတက်တဲ့ပုံကိုယ်တွေလေဒီထဲမှာကြက်တိုက်တဲ့ပုံကိုယ်တွေရှိရင်သတိဓာထားပေတော့ဗျာနော်ယောဂီတွေအဲ့တော့ကြက်တိုက်တဲ့ပုံကိုယ်တွေတဲ့သူတို့သေးတော့တာဒီဘွားကိုရောက်ပြီးတယောက်ခေါင်းကိုတယောက်တင်းဖို့ကြီးတွေနဲ့ထုနေရတာတဲ့သွေးတန်တရရဲနဲ့တဲ့ဗာနဲ့လေအဲ့ဒါပြီးတော့ဟိုဘက်ကိုဆက်ခေါ်သွားတယ်ခေါ်သွားတဲ့ခါကျတော့ယောဂီတွေအနောက်ကနေမိုးပြဲတဲ့အကြီးကြီးပေါ့ဗျာယောဂီတွေဘာပြောပါမလဲတော့ယောဂီတွေဒီကျောင်းကြီးတဝန်းစာလောက်ရှိရင်ရှိမှာပေါ့အဲ့ဒီလိုမိုးပြဲတဲ့ထဲမှာငရေသားတွေတစ်ခါတည်းပြစ်ပြစ်ချအဲ့ဒီကနေထွက်လာတဲ့ပုံကိုယ်တွေကိုနောက်တစ်ယောက်ကပြန်ပြီးကော်ကော်ပြီးပြန်ထက်ယောဂီတွေအဲ့လိုပုံကိုယ်တွေကိုတွေ့တယ်တလန်းလုံးပဲတလန်းလုံးပဲယောဂီတွေအဲ့လိုဒုက္ခရောက်နေတဲ့ပုံကိုယ်တွေကြီးပဲတွေ့မကောင်းမှုဒုစရိုက်အကုသို့လုပ်တဲ့ပုံကိုယ်တွေပေါ့အဲ့နဲ့ဟိုးအနောက်ကနေခွေးနဲ့ကြီးတွေလိုက်ပြီးတော့မှစားလို့စားအဲ့ဒီလိုကြီးရဘူးတိုင်ဘူးတဲ့ပြစ်ချတဲ့ပုံကိုယ်တွေသူလက်တွေ့တွေ့တော့နောက်ဆုံးယမမင်းတန်ရောက်တော့ယမမင်းကြီးကပြောတယ်တဲ့ဟေးမင်းတို့လူမလာပြီကွာတဲ့ဗါတယ်လေ
လူမလာပြီဆိုတော့ချက်ချင်းမဲ့ငရေတွေနှစ်ယောက်ကသူ့ပြန်ခေါ်လာတာတဲ့အသွားလောက်မကြတော့ဘူးတဲ့အပြန်ကြတော့လေသူ့အိမ်ရှိလဲကြောင့်ဟဲ့ကလေးမင်းမင်းအိမ်မဲ့သွားတော့တဲ့ဒါမြောက်ဦးကြတော့သူတွေ့တာကိုပြောပြတာနော်အဲ့ဒါနဲ့သွားတော့ဆိုတော့ အဲ့နဟာကျုပ်ခဏရအကြီးဒါဘလို့လို့ဝင်ရမလဲဟာမင်းတော်တော်ရှာရှာတဲ့ကောင်ဆုံးမှအတင်းပြစ်ထက်လိုက်တာအဲ့ဒီမှာကလေးလေးကလန့်နိုးလာတယ်တဲ့ဟာရေစားတယ်ရေစားတယ်ဆိုတော့မိဘတွေကဝမ်းသာတာပေါ့ဗျအတုကပြင်ထားပြီးသားကြီးလေဟာဝိုင်းဖက်ပြီးတော့မှသူ့ကလေးလေးရေတိုက်နော်ယောဂီတယ်အဲ့လို့ဆိုအဲ့ဒီကနေမြောင်ဦးဆရာတော်ကြီးကသူ့ကိုယ်ယူတောင်ဝေကတည်းရာခုနှစ်နှစ်သားမှလေအချိန်နာအရွ
tota dwalida. Get tori, tota mong nasejo de to toya saudi kerali. Aguda yangoma tu jana du diari piano. Get yogi di jinjabo makaunda. A tuaro, babe pio pio, no yogi di. Edilu let tweet, bona mu jaja, mianado, chow lambi to amateur wula. Yogi do uzinojo, let tweet, matuido. Eh, payahora la homa boli, dan at the yenito hode. Now be dole, do yen me. Hola yogi di. Damu di, machi wula. Yogi do uzinoga, let tweet piama, yonavia. Hode no yogi di. And I would let tweet mahodo, the yenito tamiga, machi jaula. Maya jaula. Pidole did the car on Mabina no. Eddie Tawega would detail with you, Tavia. Hola yogi. Ellisra Eddie, Miausia Roga, Miaji, where to talk than in my mina the Roarili. The chopi that I did my mia Babio Gomele. Gong a well gong cana, lugure. The chua gong a let lugong sheet, the chu gong machine, gong be like jide. The chu lever yogi, Sero Ito man needle. La rede, garore, no yogi. The yari not at it. The chule jo baby tiny at it. The chule balubi tiny. Oh, and the book would be my mean at it, Sero Yadi. Do yada kudu and yada be we walk. The cow said the dota my solution, balule, Seroidian alone dinera. Hey, Amanuda legonga. A county tana at it. Batanale. A county tana be Sero de yata near be my bong and a pitcha vidoma. And now got yoga babella, cote, cote, you go at it. Babiola. Yogi was in a dead day, Matane, was in a say, no, no. I said, oh, yeah, the genie, Banya Loma Levo. At the old man, Mate Wooded. Go tell the Gualu Bure and Nova Dioga. Get Matane at Dwame, so you're calling Tammy Pian, what it there. The two play daddy to Lemon Lala yet at it. Shy Nelly? Get Yogi. That the Wadi Muso, Michija Wula. At a Bea Madwaramo, Lubia Dwajara. Bea Dwarale. At a Yogi Uzuno and Niari. Eddie Nia Madwaji and Mamia Atomayade. Palu amade. Amato in a kuni aveno. Twasena yogi. Maduacena ugurega. Palu amale. Lungerile palu male. Lula deo. Luji de go. Yogi de tenaga. Lujima ato metena de yago. Hola yogi. Lungele palu ya. Lula go. Lunge matira shilula. Yade yarema do lungeli matira jabulula. Majabu, young, get a book, would let the jar out of your hotel malabia. A lap of goodio. Tira de do hood and mola. Turoga let Jima do the atom and say good care, garage, she and she mabo. Damn, hang a yen at the roller button 9 day. Bama Manana, a pet of Dobiera. Hola yogi. A miazu biobade. A pet what a miade. Better a miade. Lubi yoda at the tainty yaw bobia. Lubi yoda about it. Ellis would jump home, Macaumula. Ella Yogi de Senna Gibia, the two Pita Gidi, Pita Gidi. Canaco Sevello Shide, Bazapoga Apia Paula. Get a membulus hamele. Yevalu down Malavia. Ho gang and make and lima, Pita de Gon, Lulane in a ye salon. Shinalibo Damade Songanja Tweedo. Do net tangari, the big lady in a ye cacabi too tide. The big a low mong meal go not a two, Miji de Yala, the Zenesebe yard at it. Yogi was in a good year, sign. Quaggy cup below my aya by a dog mayaula. Who played daddy, ya yella? Get canagoya, majula. Bazapoka. Gay yogi do. Agudumia, Josia gone, no? Matolo, great day, no, and dwabi, ya. Dwabi. Jacob Magaula.
ဲ့တော့ယောဂီတွေတချို့အတူတကယ်ကြီးများနေ့စံညခံမကြဘူးဘူးလားနေ့လေကျတော့ဟုတ်နေတာပေါ့ဗျာစံလို့ပေါ့နော်ယောဂီတွေသူ့မှာလူတရအကုန်ပြည့်စုံတယ်ညခံရတော့မယ်ဆိုဘယ်လိုဖြစ်လဲဆိုတော့သူတို့ထဲမှာလည်းပဲယွာနဲ့နေတာဆိုတော့လေနည်းနည်းလူကြီးလိုပုံကိုလှုပ်တဲ့ပုံကထွက်ကြစို့ဟေးလို့ဩတယ်အဲ့လိုဩလိုက်ပြီးဆိုတအုပ်လုံးထွက်ယွာရဲ့အပြင်ဘက်လက်ရောလက်သေးကြီးတွေရှည်ထွက်လာတယ်မျက်နှာကြီးတွေကဘလူးရုပ်ကြီးတွေပေါက်လာတယ်ဆံပင်ကြီးဖွာလာရင်းနဲ့ခန္ဓာကိုယ်မှာအနာစိမ့်ပီဖူးတွေတစ်ခါတည်းထွက်လာတယ်အဲ့ဒါကိုတယောက်နဲ့တယောက်လက်သေးနဲ့တစ်ခါတည်းအာရပါရကုတ်ကုတ်ပြီးအဲ့ဒီပီဖူးကိုယူပြီးတော့ဗဇတ်တဲ့ထက်အဲ့ဒီပြပူတွေကိုစားတင်းနဲ့တောက်ကုတ်ကြဖဲကြတညလုံးမဲအဲ့ဒါမနဲ့မိုးလိမိဆိုလို့သူတို့ခံရတာကုန်ပြီအဲ့တော့အဲ့ဒီကြီးတဲ့ပုဂ္ဂိုလ်ကပြန်ကြဆိုဟေးလို့ဟောကြားအောင်ပြန်အဲ့တော့နေလေလေကပဂတိပြန်ကောင်းလူချောမောလေးတွေပဲမင်းသားမင်းသမီးတွေဖြစ်သွားပြီမဖြစ်ဘူးလားယောဂီတွေအဲ့တော့နေလေကျတော့ဆံရတော့မှာလေအဲ့တော့ဘာဖြစ်လို့လဲကုသူအကုသူရောပြီးလှုပ်ခဲလို့အဲ့ဒီပုဂ္ဂိုလ်တွေလှုပ်တော့ကုသူရှာတော့အကုသို့မရှိဘူးလားယောဂီတွေတချို့ယောဂီတွေဒီနားမှာကြည့်ပေါ့တာတတ်ငါတတ်တွေမလုပ်ဘူးလားမလုပ်ပါဘူးခင်ဗျာရှာတော့ဗားတယ်လေအကုသို့ကဲသူတို့ကုသို့လုပ်မယ်အကုသို့ကုသို့ဘာဖြစ်သွားပြီလဲအဲ့ဒါအမဲဖြူရောတဲ့ကံလို့ခေါ်တယ်ဘာကံလဲအဲ့ကြောင့်ယောဂီတို့ဦးဇင်းတို့ဘာအလုပ်လုပ်လို့စိတ်ထားတန်တန်လေးနဲ့လုပ်စိတ်ထားကောင်းကောင်းမွန်မွန်လုပ်မကောင်းဘူးလားမကောင်းပါဘူးခင်ဗျာတချို့ကျတော့ယောဂီတွေစိတ်ထားကလေးတွေကအကုသို့ပဲရိမ့်ရိမ့်သွားတာမရှိတတ်ဘူးလားအဲ့ဒါဆိုကိုလှုပ်လိုက်တာကကုသို့စိတ်ထားကအကုသို့ပဲရိုင်းရိမ့်သွားမယ်ဆိုရင်ဘာရောသွားပြီလဲအမဲပြူရောရင်သွားရမှာတခြားလားအတူတကယ်လားအတူတကယ်ပါခင်ဗျာနေဆန်ညခန်တချို့လဲညဆန်နေခန်မရှိဘူးလားယောဂီတွေဟောမတော်လို့တိမ့်သွားရင်တော့ကြောက်စရာကြီးဗျမသွားချင်ရင်စိတ်ကလေးကိုဘာလုပ်မလဲဖြူဖြူစင်စင်ထားမယ်ပေါ့ကိုယ်စိတ်ထားလေးတွေကိုပြုပြင်ပြုပြင်သွားမယ်ပေါ့မကောင်းဘူးလားမကောင်းပါဘူးခင်ဗျာယောဂီတို့ဦးစင်တို့စိတ်ကတော့ယောဂီတွေအမြဲတမ်းမကောင်းမှုမှမွေ့လျော်တယ်။ဘယ်မှာမွေ့လျော်လဲ။အဲကြောင့်ယောဂီတို့ဥစ္စာတို့စိတ်ထားလေးတွေကိုစိတ်ကောင်းလေးတွေထားရရင်မကောင်းဘူးလား။မကောင်းပါဘူးခင်ဗျာ။ဒီစိတ်ကလေးတွေကိုအမြဲတမ်းကောင်းတဲ့ဘက်ကိုသွားမယ်လေ။ယောဂီတို့ပြောတဲ့စကားရှိတယ်။သင်ကောင်းရင်ကျွန်ုပ်ပါတယ်လေ။သူဆိုရင်တော့နဆဆိုးမဲ့ပုံရှိတယ်။ဟုတ်လားယောဂီတွေ။သူဆိုးဆိုးကောင်းကောင်းကိုကောင်းပေးလိုက်ပေါ့။မကောင်းလားယောဂီတွေ။အဲ့ဒါမှသူတော်ကောင်းဗျ။သူများကိုတော်အောင်ကိုကကောင်းပေးရမှာလေ။သူများကိုတောင်းကိုကအခုတော့တင်ဆိုးလင်တင်ကောင်းလင်တင်ဆိုးလင်တော့ဒီတခါသူဆိုးဆိုးကောင်းကောင်းကိုဘာလုပ်ရမှာလဲကောင်းပြလိုက်စမ်းမှာဖျားလောင်းစိတ်တက်မွေးစမ်းမှာယောဂီတွေဘာသူစိတ်တက်လဲဖျားလောင်းစိတ်တက်ကဒေဝတက်ကသူ့ကိုဘဝပေါင်းမြောင်းများစွာမှာကြီးကျယ်တဲ့အန္တရာယ်တွေမပြုခဲ့ဘူးလားပြန်တုတ်ပြန်ရက်လားတီးမခံဘူးလားမစင်အဲ့ဖျားလုံးစိတ်တက်ကိုတိတ်ကြည်ညိုတာယောဂီတွေနော်တပတ်ခါပြောမယ်အဲ့အကြောင်းနေမကောင်းဘူးလားကောင်းပါဗျာအဲ့လို့ဆိုတော့ဒီဝိထုလေးဆက်သွားအောင်ဗျအဲ့လို့ဆိုတော့ကဲယောဂီတို့ဦးဇင်းတို့စိတ်ထားလေးတွေကောင်းမွန်စွာမွေ့မြူသွားမယ်မွေ့မြူသွားမယ်ဆိုအကောင်းလေးတွေအာကြီးလာရင်တစ်စက်မိမ့်မှကြတဲ့ရေဟာတစ်စက်တစ်စက်နဲ့ကြတော့လဲဆင်းဝေးကြီးမပြည့်ဘူးလားပြည့်ပါဗျာယောဂီတို့ဦးဇင်းတို့လည်းကောင်းတဲ့စိတ်လေးတွေမွေးပါများနိုင်စိတ်ကြီးကအကောင်းသွားပြီဆိုအဲ့ဒီပုဂ္ဂိုလ်ကသဘောထားကြီးသွားပြီစိတ်ထားမုံမြတ်သွားပြီအပယ်လေးပွားနဲ့အဲ့ဒီပုံကိုနဲ့လုံးလုံးမဆိုင်တော့ဘူးဆိုင်သေးလားဆိုင်တော့ပါဘူးဗျာအဲ့ဒီလိုဘဝပိုင်ရှင်ဖြစ်အောင်မကြိုးစားရအောင်လားကြိုးစားပါဘူးဗျာကဲဦးဇင်းတို့လက္ခဏာတန်ရုပ်ကလေးကိုကြည့်ပေါ့လက္ခဏာတန်ရုပ်မှာမြတ်စွာဘုရားကဟုတ်ဦးဇင်းတို့ဘယ်မှာတုံးတယ်လဲရာဇယူဆိုတော့ဝေလူဝန်ကျောင်းပေါ့အဲ့ချိန်မှာယောဂီတွေရှင်မာမောက္ကလန်ကတကိုးရာဧတရက်ရတဲ့ပုံကိုဆိုတော့ဂေစကုတ်တောင်အောင်မှာသူနဲ့ရှင်လက္ခဏာမထေရနဲ့သွန်ကန်အကြွကလေးမှာကောင်းကင်ကြီးမှာဘာတွေ့လဲဆိုတော့အယိုးစုပြိတာတွေ့တယ်။ဘာတွေ့လဲ?အဲဒီပြိတာကကောင်းကင်မှာပြန်တန်းသွားတော့နောက်ကနေဆွန်ရဲတို့ကြီးတို့လင်းတာတို့ကသူ့ရဲ့အယိုးကြားထဲမှာရှိတဲ့အသားစားတွေကိုလိုက်ထိုးစိတ်တာ။ဘာစိတ်တာ?အသားစားတွေစိတ်တော့ယူပါကဲပါနဲ့ပြေးနေတာပြိတာကြီးရ။ရှင်မမောက်လန်ကဓာကြီးကြည့်ပြီးပြုံးတယ်။ဩလောကမှာဒီလိုစမ်းကြဲတဲ့တရားတွေလည်းရှိပါလားပေါ့။ရှင်လက္ခဏာက तू ကမတွေ့ဘူးလေ။အဲ့တော့ရှင်မမောက္ကလံမေးတယ်ငါရှင်မောက္ကလံဘယ်တဲ့ကြောင့်ပြုံးတာလဲတဲ့ငါရှင်ဒီကြောင့်နေအခုမမေးနဲ့တဲ့သွန်ကိစ္စပြီးမှမြတ်စွာဘုရားထံရောက်မှမေးတဲ့ကဲသွန်ကိစ္စပြီးပြီးသွန်ခံလို့သွန်စားလို့ပြီးပြီးမြတ်စွာဘုရားထံရောက်တော့မြတ်စွာဘုရားထံမှာတန်ခါးကြီးအများကြီးကိုဗျအဲ့ချိန်မှာရှင်မမောက္ကလံကိုမေးပြီးရှင်လက္ခဏာကငါရှင်မောက္ကလံမနဲ့သွန်ကန်ကြွတော့က
ပြုံးရဲတဲ့အကြောင်းအရာလေးကိုပြောပြပါတဲ့အဲ့ဒီချိန်မှာအယောဇူးပြိတ္တာမြင်တဲ့အကြောင်းကိုအသေးစိတ်ပြောပြတော့မြတ်စွာဘုရားကဒါရုတုံးရှင်ခေါ်တယ်ဘာလို့ဒါရုတုံးရှင်ခေါ်လဲဆိုတော့ဩငါဖျားတာသနာမှာငါရဲ့တပိသားတန်ဃာတွေလည်းဒီလိုမြင်သွားပြီကိုဒိဗ္ဗဆက်ကုညာနေအဘိညာနေနဲ့မြင်ကြတယ်ပေါ့ဗျာအဲ့တော့ဒီအကြောင်းအရာတွေကိုငါဖျားဖြစ်တဲ့ချိန်မှာတွေးခဲ့ပါတယ်တဲ့ဒ
ဒီเจ้าเนี่ยမြင်တယ်လို့ပြောလိုက်ရင်မိစ္ဆာဒိဋ္ဌိတွေနှလုံးသားမှာတော့မှာယံကြီးဂေါတမဘုံကြီးအောင်ရှောက်ပြောနေတယ်ပြောရင်သူတို့ကိုအကုသိုလ်ပေးရရောက်တယ်တဲ့အခုတဲ့ငါရဲ့တပိသားတန်ခါတွေကိုယ်တိုင်တွေးပြီဆိုတော့ငါဒီเจ้าကိုပြောမယ်ဆိုပြီးအချက်20ကျော်ဟောပေးတယ်လက္ခဏာတန်ရုံမှာဘယ်လောက်ကျော်လဲဒီမှာ3-4ချက်လောက်တင်ပြမယ်မကောင်းလားအဲ့ဒါအဲ့ဒီပြိတာကြီးကတခြားမဟုတ်ဘူးတဲ့တခုသောဘဝမှာ तू ကဒီရာဇဂြိုလ်မြို့မှာနွားတသမားတဲ့ဘာတဲ့လဲသေတော့ငရဲမှာထောင်တောင်းသိမ့်မကကြက်တယ်တဲ့ဘယ်လိုကြက်တာလဲထောင်တောင်းသိမ့်မကတော့တခါကြီးတွေဘယ်လိုကြက်တာလဲငရဲရဲ့ထောင်တောင်းသိမ့်မကဆိုလူပြည်နဲ့ဆိုရေတွက်လို့တော့မရဘူးရက်တယ်ရရလားမရပါဘူးခဲ့လူပြည်ကရက်ပေါင်းမြောက်များစွာကရောက်ရည်စတုမာထဲမှာတရက်မဟုတ်ဘူးလားမဟုတ်ပါဘူးလူပြည်ကရက်ပေါင်း50စတုမာထဲမှာတရက်ပါခင်ဗျာအဲ့လိုဆိုတော့ယောဂီတွေတက်တွက်ကြည့်ပေါ့စတုမာထဲကနေရာမာတုတ်တိတ तू ကရက်တည်းတက်တူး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 သွားတာကိုငရဲကအများဆုံးလေဟုတ်တယ်မလားယောဂီတွေငရဲမှာထောင်တောင်းသိမ့်ကကြက်ပြီးမှအခုအယောစုပြိတာလာဖြစ်တာဘာလာဖြစ်တာလဲကဲယောဂီတွေရှာတော့ကတော့တဝန်းတစ်ခါစာလေးကိုသူ့တက်တက်ပြီးမှအလုပ်လေးမလုပ်လိုက်ဘူးလားခံရတော့ထောင်တောင်းသိမ့်ကရောက်လာတော့လေလူပြည်သားဆိုတော့ပြိတာတဲ့အယောစုပြိတာထပ်ပြီးပြောတယ်မြတ်စွာဘုရားမိတ်တယ်နောက်တယောက်ရှိသေးတယ်ဝတ္တသမားတဲ့သေတော့ငရဲမှာထောင်တောင်းသိမ့်ကကြက်အဲ့ဒီဘဝကနေကျွတ်လာတော့ပြိတာဖြစ်ပြိတာဖြစ်တော့သူ့ရဲ့မွေးညင်းပေါက်တွေကယောဂီတွေဦးဇင်းတို့ဘယင်းနေကင်တဲ့တန်လက်ကလေးလိုပဲတဲ့အဲ့ဒီကောင်ကြီးတွေကကောင်းကင်ကိုတက်ပြီးကိုယ့်ကိုပြန်ပြန်လာဆိုက်တာတဲ့ယူပါကဲပါတဆာဆာနဲ့ပြေးနေရတယ်တဲ့ဒီလိုတရားတွေမရှိဘူးလားရှိပါတယ်ဗျာနောက်တစ်ယောက်နွားတသမာတေတော့ငရဲမှာထောင်တောင်းသိမ့်ကကြက်အဲ့ဒီကနေလွတ်လာတော့ကဲပြိတာဘဝရောက်သူ့ရဲ့မွေးညင်းပေါက်တွေကလန်လို့အချုံကြီးတွေတဲ့ကောင်းကင်တက်သွားပြန်ဆိုင်ကောင်းကင်တက်သွားပြန်ဆိုင်ယူပါကဲပါတဆာဆာအောနေတာဒီလိုတတဝါတွေမရှိဘူးလားရှိပါဗျာတချို့ယောဂီတို့ထဲမှာလည်းပဲသူ့တက်တတ်တာငယ်ငယ်တုန်းကရှိကောင်းရှိမှာပေါ့ဒါပေမဲ့ယောဂီတွေဥစဉ်ဆိုလိုချင်တာကကိုလှုပ်ထားပြီးဆိုအဲ့ဒီအကုသိုလ်ကိုပြန်မတွေးတော့နဲ့ဝိပဿနာကိုထိတိယယလှုပ်တော့ဝိပဿနာကယ်လိုက်မယ်ဆိုရင်အဲ့ဒီအကုသိုလ်တွေအကုန်လုံးကျေတယ်မကျေဘူးလားရှိပါဗျာဟိုပုံကိုယ်တွေကဒီလိုမလှုပ်လိုက်ရဘူးလေကဲယောဂီတို့ဥစဉ်ပြောပြီးပြီးရောအင်္ဂုလိမာလာလူပေါင်းမြတ်မဆာမတတ်ဘူးလားမှန်ပါဗျာနောက်ဆုံးတရားအထုတ်တော့ဘာဖြစ်သွားတာလဲမှန်ပါဗျာအဲ့လို့ဆိုယောဂီတို့ဥစဉ်တို့အားငယ်စရာမလိုပါဘူးမလိုပါဘူးဗျာလို့လားမလိုပါဘူးအာကုသို့လှုပ်ထားမိပြီဆိုရင်နောက်ထပ်မလှုပ်တော့နဲ့နောက်ထပ်ဘာတဲ့လဲမလိုပါဘူးအာကုစရာတရားတို့တွေ့ပြီအဲ့လို့ကြုံသွားလိုက်ကိုယ့်ကိုမကောင်းဘူးလားမှန်ပါဗျာအာကုစရာတခြားလားဝိပဿနာလားမှန်ပါဗျာအဲ့ဒီဝိပဿနာကိုယောဂီတွေထမင်းစားလဲသတိရဗျာအိယာနိုးလဲသတိရဗျာမကောင်းဘူးလားตั้วให้นายเนี่ยดีใส่ไปท้าไล่ไม่กล้าล่ะเปล่าซีบวยไม่ลุ้นน่ะไม่เปล่าบ่าวลุบป่ะลุบได้เฉยมาแล้วดีตริปราเล่เนี่ยไปลุบป่ะดาเซนกูเป๋ตะกากูปิดตาเลยมากูเป๋ตะกากูปิดตาแกรอบเดียวเลยตั้วอูมั้ยรอบเดียวก็อมูตะมี้บ่เปียตู้เนี่ยยูบาแกบาตะซาซาปี้นี่ล่ะจี้เจ๋ได้อัจจี้อ่ะข้องอ่ะนี่ไส้แม่ซี่อ่ะนี่พอกทุบบะซักก็นี่วินเย็นบักก็นี่ถั่ว तू อ่ะบาผิดหลุเลยสรแล้วลุปี่มาเนตรงอ่ะခွင်တက်လိုက်ဒီတက်လိုက်ဂုံးတိုက်တာတဲ့တခါကြီးဘာတိုက်တာလဲဂုံးနေတိုက်ဘူးလားဟာငြိမ်သွားတာပဲဗျာဟုတ်လားတခါကြီးဒီမကြီးတချို့ကလည်းဟိုနာတော့ပြောဒီနာတော့ပြောမရှိတတ်ဘူးလားရှိတတ်ပါဗျာဒါသဘောတဘာဝရှိတတ်တယ်နော်အဲ့ဒါယောဂီတွေအဲ့ဒါဂုံးတိုက်တဲ့အမျိုးသမီးတေတော့အတ်တယ်ဥမာတခါတဲ့ခေါင်းကနေဝင်မျက်လုံးကနေဖောက်ထုတ်ဗစက်ကနေဝင်ရင်ပန်းကနေထွက်ဒီလိုဖြစ်မျိုးခံနိုင်ပါမလားကုန်းတိုက်တုံးကတော့နည်းနည်းလေးပါခံရတာကတော့ပြိတာပုံမှန်ကြည့်ပါဦးကြောက်ဖို့မကောင်းဘူးလားကောင်းပါရဲ့ဗျာတချို့ရှေ့နေတယ်ကဲရှေ့နေဆိုတာကစကားကိုဟိုလေဒီလေမပြောရဘူးလားကောင်းပါရဲ့ဗျာအဲ့ဒီပုံကိုခံတော့သွားလေဟိုမှာပြိတာမှာမခံရဘူးလားကောင်းပါရဲ့ကဲအဲ့ဒီရှေ့နေမှမပြောပါဘူးဦးစင်းတို့ဘုန်းကြီးတွေလည်းရောက်နေတာတွေရှိပါတယ်ကတ္တဗဘုရားသာသနာနောက်ပိုင်းမှာဝိနည်းတွေကိုအရန်ရော့ရဲတော့ကဲယောဂီတွေအဲ့ဒီယဟန်တော်တွေပြန်တော်မူတည်ဆုံးတော့တည်တော့ကဲယောဂီတွေငရဲကိုရောက်
ငရဲမှာထောင်တောင်းတိတ်မကခံရကျွတ်လာတော့ပြိတ္တာဘုံရောက်ရောက်တော့သူတို့တင်ကနေမိတွေဆွဲနေတာတပိတ်ကြီးတွေမိဟုံတောင်းနေတာနတ်တဲ့ငန်းကြီးတွေမိတွေဆွဲနေတယ်အဲ့ဒါတွေကင်ပြီးယူပါကဲပါတစားစားနဲ့ပြေးနေတာတခြားလားဖုန်ကြီးတွေလားဖုန်ကြီးပါဗျာကြည့်မျက်နှာလိုက်ရလားတရားကတမဆိုတာဘယ်သူမှမျက်နှာမလိုက်ဘူးနော်မှန်ပါဗျာဟာသူကဖုန်ကြီးမို့သူကလေအာကုတ္တရောလောက်တယ်ဖုန်ကြီးမို့သူ့ရောဟ
ကျွာမှာရှိတဲ့အကြီးငယ်မှုလို့ဟုတ်လားတခိုင်းဒီကမိုင်းတယ်ဟာသူကတော့ဒါဘယ်လိုဖြစ်နေလို့ဆိုပြီးတော့မှအဲ့လိုမျက်နှာလိုမျက်နှာရလောက်တာရှိရလားရှိပါဘူးအာကုတော်လည်းလောက်တဲ့နာတခါလည်းဘာလို့သွားမလဲဆွဲချသွားမှာမချဘူးလားယောဂီတွေအဲ့လိုဆိုယောဂီတို့ဦးဇင်းတို့ကောင်းမှုကုသိုလ်ဘာဝနာမပွားသင့်ဘူးလားဗျပွားသင့်တယ်ဗျဦးဇင်းတို့ယောဂီတွေလက္ခဏာတန်ရုပ်ကိုကြည့်အဲ့ဒီမှာရှေ့န
ာမကောင်းဘူးလားအဲ့ဒီနေရာဌာနကိုယောဂီတို့ဥစဉ်တို့မသွားခြင်းရဲ့ဘာသူအာကိုမလဲဝိပဿနာပဲအာကိုတော့ယောဂီတွေဘာအာကိုမလဲကဲအဲ့မြတ်ဦးဆရာတော်ပြောပြီးတရားသိအောင်ဥစဉ်တို့မြတ်ဦးဆရာတော်အဲ့ဒုက္ခရစရိယာတောင်အိန္ဒိယမှာတရားကျင့်တော့တနည်းဥစဉ်ပြောသေးတယ်လေ7လကြာတရားကျင့်တော့ည7နိုင်တော့ယောဂီတွေကြောက်ပြိတ်တာတကောင်မထွက်လာဘူးလားကောင်းကဒွင်းသီးလို့အချွန်နေတဲ့เนาะသူ့ခန္ဓာကတီကောင်လို့ပျော့စီးစီးတဲ့တီကောင်တွေတကုန်လုံးကသွားနေတာအဲ့တော့နားထဲမှာကြားတာဆရော့နားမှာကြားတာကယဟန်ကြီးတဲ့ကျုပ်ကဂေါရမယဟန်ကြီးဂေါရမလက်ထက်ကလေကုံတယ်ကြီးပါတဲ့တထေးပါတဲ့ဖယားရဲ့ဝတ္တကမြေကိုတလန်လောက်ကျူးခိုးခဲ့တာတဲ့ဘယ်တော့လဲအဲ့ဒီအကုသို့ကြောင့်သူဒီဘွားရောက်နေတယ်တဲ့ကြေယောဂီတွေဆရာကြီးကောင်းမှုကုသိုလ်အမြပေးတယ်တာရုမခွန်နိုင်ဘူးခွန်နိုင်ရဲ့လားခွန်နိုင်ပါဗျာအဲ့ဒီလိုဆရာယောဂီတွေအဲ့ဒီကြောက်ပြိတ္တာကြီးကအဲ့ကြောက်တောင်နဲ့ပြောင်းဝင်သွားတယ်ဗျာကြောက်တောင်နဲ့ဘာဖြစ်သွားပြောင်းသွားတယ်ကြေယောဂီတို့သူယူလိုက်တဲ့မြေကသူတဘွားအတွက်ချမ်းသာရဲ့လားချမ်းသာပါဗျာဘာမှမဟုတ်ဥစ္စာလေးကိုယူလိုက်တာတသက်လုံးသွားရောယောဂီတွေနေပါအခု2500ကျော်ပြီအခုတည်းမကြွသေးဘူးကြောက်ဆရာမကောင်းဘူးလားမှန်ပါဗျာအဲကြောင့်တော့ယောဂီတွေအခုတို့များကကိုလှုပ်လိုက်တာတော့ဘာမှမဟုတ်ခံရတာကအကြီးကျယ်ပဲဗျဦးဇင်ဗုဒ္ဓသမိုင်းကိုလေ့လာကြည့်တဲ့အချိန်မှာဒီနေ့ပဲဖတ်လို့ပြီးသွားအဲ့ဒီသမိုင်းအကြောင်းလေးကိုကဲယောဂီတွေဦးဇင်တို့အိန္ဒိယမှာအကြီးကျယ်ဦးဇင်တို့ဗုဒ္ဓသာသနာကိုဖျက်လို့ဖျက်ဆီးလို့တာဟိန္ဒူတွေပေါ့အဲ့ဒီဟိန္ဒူတွေဖျက်တဲ့အတိုင်းမဲ့မပြတ်ဘူးနောက်ဦးဇင်တို့မွတ်စလင်တွေဝင်လာတယ်ဟိုအာဖဂန်နစ္စတန်နိုင်ငံကမွတ်စလင်တွေဝင်လာစစ်သူကြီးတွေစစ်တပ်သူတပည့်2000လောက်နဲ့ဝင်ပြီးဖြက်စီးဘုန်းကြီးကျောင်းနေမိရှုဘုန်းကြီးတွေကိုတတ်ဖြက်အော်ယောဂီတွေသူတို့ရဲရဲဆက်ဆက်လှုပ်လိုက်တော့အကြိမ်ကြိမ်ဝင်ဖြက်စီးတော့အိန္ဒိယမှာသာသနာလုံးဝကွယ်သွားတယ်ဗျနော်ယောဂီတွေအဲ့တော့ဦးစင်းကဒါဘာပြန်ကြည့်လဲဆိုတော့အော်ဒီဘုက္ခုတွေအခုတော့အဝေးစီးရောက်ပြီလို့တွေးမိတယ်မဖြစ်နိုင်ဘူးလားအဲ့ဒီချိန်မှာဗုဒ္ဓပရိနိဗ္ဗာန်ဆံပြီးဘာမှမကြသေးဘူးခရစ်တက်ကင်းတဲ့နဲ့ကြည့်မယ်ဆိုရင်တိရာစုနေရာစုလောက်ကသူတို့လှုပ်ခဲ့တာအဲ့လိုဆိုလို့ရှိရင်ယောဂီတွေယဟန္တာတွေဘယ်တော့ရှိမလဲနော်မရှိနိုင်ဘူးလားယဟန္တာပေါင်းမြောက်များစွာတပ်ဖြတ်ခဲ့တဲ့အကုသိုလ်ကံကယဟန္တာတပ်ပြီဆိုတော့ပြန်ဆံတဲ့နေ့ကမထိုက်ဘူးလားအဲ့ဒီပုဂ္ဂိုလ်တဲ့အဝေစီကတန်းနေတာပဲစာပြအတိအကျပြောတယ်မဟုတ်ဘူးလားဦးစီကစဉ်းစားတယ်ဩဒီပုဂ္ဂိုလ်တွေသွားပြီအဝေစီသွားပြီလှုပ်ခဲတာလေယောဂီတွေလားအကောင်ကြီးလားတွေတွေ့ဘူးတယ်မဟုတ်ဘူးလားပစ္စည်းတွေတဲတယ်လေအကောင်ပေါင်း1400နဲ့ဇီထဲကနေရှိတဲ့ရွှေငွေကြောက်တံဗဒမြဘန္နာတွေကိုအဲ့ဒီလာအကောင်1400ပေါ်တင်ပြီးတော့မှအာဖဂန်နစ္စတန်နိုင်ငံကိုတည်သွားတာတဲ့ယောဂီတွေအဲ့ဒီအကုသိုလ်တွေသူတို့ဘယ်လောက်ခံရမလဲနော်ယောဂီတို့ဦးစင်းတို့ကျတော့ဇီဒီဘန္နာဆိုတိတ်တရိမထားဘူးလားဟာသူတို့ကျတော့သိလားမသိဘူးမိစ္ဆာဒိဋ္ဌိတယ်လေနောက်ဆုံးသူတို့ဘယ်လောက်ထိလှုပ်လဲဦးစင်းတို့ဘုန်းကြီးကျောင်းကနေဖြက်ကျောင်းကံတွေကရှေးကကတကက်ကြကြနနလှုပ်ထားတဲ့အုပ်ရိုးတွေနဲ့ကြကြနနလှုပ်ထားတာအဲ့ဒါတွေအကုန်လုံးကသူတို့ပလီတွေရှိရောက်သွားတယ်အဲ့ဒီနေရာတွေပလီတွေဆောက်နောက်ဆုံးတော့အဲ့ဒီပလီလေးတွေမှာယောဂီတွေအလူရှင်တွေကပီးတွေရောက်လို့နောက်ယောဂီတွေတော်တော်ဝမ်းနည်းဖို့ကောင်းတယ်ဗျဦးစင်းကဒီကျောင်းတွေစိတ်ဆိုးလို့ပြောတာမဟုတ်နိုင်ငံကြီးကျောင်းပြောနေတယ်လည်းမဟုတ်ဘူးကြည့်ပြီးတော့မှဝမ်းနည်းလွန်းလို့ယောဂီတွေသာသနာဦးစင်းတို့အိန္ဒိယမှာကွယ်ထွက်သွားပြီလေအဲ့တော့ကွယ်တာဘယ်သူတွေလဲဒီမွတ်စလင်တွေကအကြီးကျယ်ဒုက္ခပေးခဲ့တာကြောက်စရာမကောင်းဘူးလား
အဲကြောင့်ယောဂီတွေသူတို့တွေလှုပ်ခဲလိုက်လို့သာသနာ့ဒီနေ့အိန္ဒိယမှာမရှိတော့ကြောင်းပေါင်းများများစွာဖြည့်ဆည်းဒီနေ့ဦးဇင်းတို့နေ့လည်ကဦးဇင်းပြောခဲ့တာကောနာလန္ဒတက်ကလူကြီးမိရှုဖြည့်ဆည်းထလိုက်တာစာအုပ်တွေပေါင်းများများစွာမိတဲ့ပါသွားတယ်ရံပေါင်းများများစွာသွေးချောင်းစီးခဲ့တယ်ကဲယောဂီတွေကြောက်ဖို့မကောင်းဘူးလားနော်လူတွေဆိုတော့ကမိစ္ဆာဒိဋ္ဌိဖြစ်သွားရင်ကုသိုလ်အကုသိုလ်ဘာမှမသိတော့လှုပ်ချင်အောင်လှုပ်တာဗျအဲ့ဒါတော့လှုပ်ပြီဆိုလို့ရှိရင်တည်နေအပေပဲသွားအဝေးစီးသွားမှာဟုတ်လားယောဂီတွေအဲ့ဒါလေးတွေယောဂီတို့ဆိုတော့တံဝေကယူပါငရဲကိုကြည့်ပြီးကြောက်ကြပါတံဝေကယူပါဟိုဘက်ကိုကြည့်တော့လဲဘာသာခြားတွေကဦးဇင်းတို့ယောဂီတို့ရဲ့ဒီဘာသာသာသနာကိုအမျိုးမျိုးဖျက်ဆီးနေတာဆိုတော့မြန်မာပြည်မှာလည်းတနေ့တော့သင်္ခါရသဘောအနိစ္စသဘောမမြဲတဲ့အတွက်ကြွယ်မယ်မဟုတ်ဘူးလားအခုနေလုံးလေးရှိနေတော့မှရအောင်တူတော်ကောင်းအလုပ်ကိုလုပ်ပါလို့ပြောနေဦးဇင်းတရားကိုဒီတင်ပဲနေကုန်းချုပ်ပါလေတူတော်ကောင်းပေါင်းတို့